பாவி, அதுவும் மிங்களாவா சொன்னவா? ครูนามเลบาเล ยังเตียนในศาลล่ะ ถูกมาเทไลท์ถึงเทนเนสเย่โอเคโอเคอ๋อยอบียาเปียวปี้มาเวดีโลอัจฉะเดเปลี่ยนเปียวรอมั้ยเนาะแกสไลสไลโอเคตัวไลน์ไม่กลางสอตัวไลน์พยายามตาเปียวจี้อ่ะมาสอโหว่าเปียวตะโลบ่ไลน์ไม่กลางเนาะน้าถองเนี่ยลูกอ่ะอัตชูอ่องเปียวน้าถองมาเลยสอโอเคสะๆๆไลน์ของเขาเนาะเราลีตาจี้แล้วซิงเน่นี่ โอเคครับเจนเราก็อุกสุเลอารมณ์วนๆปีกุมีมาซาปี้တော့อุกสุเลกูซาเปียวเมอูตอกซองมาเอ็มดีฟอร์ติทูบาเจนเราเปียวเมอไปกาတော့อินพอร์ตอาจารย์มาอันเดอร์สแตนดิ้งอินพอร์ตอาจารย์กูเจนเราจี้เมซื้อกุนกุนสุราก็နိုင်ငံတနိုင်ငံကနေပြီးတော့အခြားနိုင်ငံတစ်ခုတို့ဂုံပစ္စည်းဖြစ်ယူဆောင်လာတဲ့ဝန်ဆောင်မှုတစ်ခုဖြစ်ပါတယ်ကွင်းကုန်ဒီဟာနိုင်ငံများကိုကျွန်တော်တို့ကူတိုင်းမထုတ်လုပ်နိုင်တဲ့ဂုဏ်ပစ္စည်းများနဲ့အရင်အမြင့်များကိုဝယ်ယူစင်နိုင်တယ်ဒါမှမဟုတ်အဲ့ဒီပစ္စည်းတွေကိုပြည်တွင်း၌ဘာဘာပုံမဲ့တက်နိုင်တဲ့ချက်ပုံကြီးတော့ဈေးသက်တာဆိုတဲ့ထိရောက်ဆိုတဲ့ထုတ်လုပ်နိုင်တာလည်းတွေ့ရပါတယ်ဥပမာတင်သွင်းမှုမရှိတဲ့အမေရိကန်မှာနေထိုင်သူများဟာရှင်ပင်နိုင်ငံမှာရှိတဲ့အဲဆမ်ပင်ကူဝယ်ယူခွင့်မရဘူးဘာဖြစ်လို့လဲဆိုလို့ရှ
ဒီလိုရှိရင်အခကြီးငွေကိုအများအချင်းမြန်မာတဲ့ဇင်းဟုံးပုံစံနဲ့စားသုံးသူများထံပို့ပေးတာလေတွေ့ရပါတယ်။ Next ကျတော့ဒီလိုရှိရင်အတွင်းကုန်တစ်ခုဟာ online ကနေဖြစ်ဖြစ်စားတိုက်ကနေဖြစ်ဖြစ်လက်ဆောင်ရတာနဲ့တူတူပဲလို့လည်းသူတို့ယူဆကြတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်နိုင်ငံတကာနိုင်ငံကထုတ်လုပ်လိုက်တဲ့ကုန်ပစ္စည်းဒီပြည်နိုင်ငံတကာချင်းစီမှာပို့လိုက်တဲ့အခါမှာအဲ့ဒီမှာကျ
ကမ္ဘာစီးပွားရေးရဲ့အရေးကြီးတဲ့အစ်စ်အပိုင်းတစ်ခုကြီးဖြစ်တာလည်းတွေ့ရပါတယ်။ကုန်ပစ္စည်းဝန်ဆောင်မှုဒါမှမဟုတ်ကုန်ကြမ်းတိုင်းဟာ US Dynamic အတွင်းမှာလည်းအလွယ်တကူကြရှိနိုင်တာမဟုတ်တဲ့အပြင်တချို့ပစ္စည်းတွေဟာတခြားနိုင်ငံမှာပူပြီးတော့ဈေးပေါ်တယ်ထိရောက်စွာနဲ့ထုတ်လုပ်နိုင်တာလည်းတွေ့ရပါတယ်။အမေရိကန်ကနေပြီးတော့ပြပကတစ်ခုခုကလိုအပ်တဲ့အခါတင်သွင်းမှုတွေကိုပြုလုပ်တာလည်းကျွန်တော်တို့တွေ့ရပါတယ်။ပြီးလို့ရှင်ကုန်ပစ္စည်းနဲ့ဝန်ဆောင်မှုတွေတင်သွင်းတာဟာတိတ်ပြီးတော့ယူဆင်းတဲ့လုပ်ငန်းတော့မဟုတ်ဘူး။တွင်းကုန်တီဟာတနိုင်ငံမှမထုတ်လုပ်နိုင်တဲ့ထူးခြားတဲ့ကုန်ပစ္စည်းများကိုခံစားခွင့်ပေးပြီးမဲ့လေ။အားနည်းချက်တစ်ခုရှိတာကတွင်းကုန်အပေါ်မှီခွန်နေရတဲ့နိုင်ငံများက၎င်းတို့ရဲ့နယ်နိမိတ်နိုင်ငံအတွင်းမှကုန်ထုတ်လုပ်မှုကျဆင်းသွားတာကိုလည်းကျွန်တော်တို့တွေ့နိုင်ပါတယ်။ဒီလိုရှင်အဲ့လိုကြဆင်းမှုမဖြစ်ရအောင်သူတို့အစိုးရတွေကနေပြီးတော့တွင်းကုံများအပေါ်မှာအခွန်ကောက်ခြင်းတိချအခွန်အမျိုးအစားတစ်ခုကိုသတ်မှတ်လဲရှိပါတယ်ဒီလိုရှင်အကောင်းဆုံးကတော့ပြည်တွင်းထုတ်လုပ်သူတွေနိုင်ငံတကာဈေးကွက်မှာအပြိုင်အဆိုင်ရှိနေနိုင်ဖို့အထောက်အကူဖြစ်တာလဲတွေ့ရပါတယ်ဒါပေမဲ့လည်းအခွန်စီးချက်မှုဟာကောင်းဖက်ရှိတယ်လို့မကောင်းတဲ့အပိုင်းလည်းရှိတယ်နိုင်ငံတကာကုံတွယ်မှုအတွက်ထိခိုက်စေလာနိုင်တဲ့ကုံတွယ်ရေးစစ်ပွဲများဖြစ်ပေါ်လာနိုင်တဲ့အတွက်ကြောင့်အခွန်စည်းကြမှုကအစိုးရများအနေဖြင့်တော့သူတို့တော်တော်လေးသတိထားပြီးတော့ဆောင်ရွက်ရတဲ့အပိုင်းတွေလည်းတွေ့ရပါတယ်အဲ့ဒီလိုအခွန်စည်းကြမှုနဲ့တခြားအကာအကွယ်ပေးရမယ့်မူဝါဒများဟာပြည်တွင်းစားသုံးသူများရဲ့ဈေးနှုန်းများကိုပုံပြီးတော့ပြင့်တင်ပေးလာနိုင်တာလည်းကျွန်တော်တို့တွေ့နိုင်ပါတယ်ဒီလိုရှင်နိုင်ငံတကာကုန်သွယ်မှုလုပ်ငန်းတွေဟာတိတိယူရှင်းတာမဟုတ်ပဲရှုပ်ထွေးတာလည်းတွေ့ရပါတယ်။တွင်းကုန်များကကုန်ပစ္စည်းများဝန်ဆောင်မှုများနဲ့ကုန်ကြမ်းများကိုနိုင်ငံခြားကနေပြီးတော့တည်ဆောင်လာပြီးသူတို့ရဲ့နှစ်နိုင်ငံလုံးရဲ့စီးပွားရေးနဲ့နိုင်ငံရေးမူဝါဒများအပေါ်မှာလည်းဆူဆူရွရွလို့ပြောရမလားပြင်းထန်စွာလို့ပြောရမလားအကျုပ်တည်ရောက်မှုပြီးရှိနေတာတွေ့ရပါတယ်next PC တွေရပါအကြောင်းတင်သွင်းရတယ်လဲဆိုလို့ရှိရင်အကြောင်းအမင်းမျိုးတော့ရှိတယ်ပုံမှန်အဖြစ်ကုန်စစ်ကုန် PC နဲ့ဘယ်လိုတင်သွင်းတယ်လဲဆိုလို့ရှိရင်မဖြစ်နိုင်ဒီတွင်းမှာထုတ်လုပ်မှုမဖြစ်နိုင်တဲ့အရာတွေဖြစ်တဲ့တချို့ကုန် PC များဟာတနိုင်ငံဤနိုင်ငံတနိုင်ငံရဲ့နေနမိတ်အတွင်းမှာမထုတ်လုပ်နိုင်တဲ့အခါမှာဥပမာအားဖြင့်ဘာဟားမတ်စ်မှာမာပလ်အပြင်တွေစိုက်ပြုလို့မရဘူးအဲ့ဒါဆိုရင်ဘာဟားမတ်စ်တွေကမာပလ်အပြင်တွေကိုအရေးဒီကိုရချင်တယ်ဆိုလို့ရှိရင်ဒီပြည်နိုင်ငံကနေသူတို့ဝယ်ယူရတယ်အဲ့ဒီသဘောပဲပြီးလို့ရှိရင်တခြားနေရာတွေမှာထုတ်လို့ထုတ်လို့ခုဈေးနှုန်းတက်တာတယ်တခါတရံမာနိုင်ငံတနိုင်ငံကသူ့နိုင်ငံမှာကောင်းကောင်းထုတ်လို့နိုင်တော့လဲပဲတင်သွင်းလိုက်တဲ့အခါမှာဈေးတက်တာတာနဲ့တင်သွင်းလိုက်ရတဲ့အပိုင်းတွေလည်းရှိတယ်။လုတ်သားဆိုင်ကပြည်တွင်းမှာထက်နိုင်ငံချမှာပူတက်တာနိုင်တဲ့အပိုင်းလည်းရှိတာတွေ့ရတယ်။ဥပမာအဖြစ်အမေရိကန်ကအဲ့ဒီနေရာမှာလုတ်သားဆိုင်တက်တာတဲ့အတွက်ကြောင့်အဲ့ဒီနေရာမှာကုန်ထုတ်လုပ်ငန်းအများအပြားကိုတရုတ်နိုင်ငံသူ့ပြင်ပကနေထုတ်ပေးလိမ့်ရှိတယ်။အဲ့ဒါပြင်အမေရိကန်သူ့ကုန်ချောအဖြစ်နဲ့ပြန်လဲတင်သွင်းတာဒီလည်းတွေ့ရပါတယ်။ဒီလိုရှိရင်တခြားနေရာတွေမှာထုတ်လုပ်ရန်ပုံမှုထိရောက်မှုရှိတယ်။တချို့နိုင်ငံတွေကအဲ့ဒီကန္တာတွေမှာပုံမှုရှင်နေမျိုးလားချင်းကြောင့်ဖြစ်စေမဟုတ်သူတို့ရဲ့တဘာဝအတန်းစားတအားတာချက်တွေရှိတဲ့အတွက်ကြောင့်တိကျတဲ့ကုန်ပစ္စည်းများကိုထိရောက်ရောက်ထုတ်လုပ်နိုင်တာလေရှိပါတယ်။ဥပမာချင်းကနေဒါကသူ့ရဲ့ရာသီဥတုအခြေအနေအရာမှာပါအပြင်နေတဲ့အခြေတွေကိုတို့ကကမ္ဘာမှာအကြီးဆုံးစိုက်ပျိုးထုတ်လုပ်နိုင်တဲ့နိုင်ငံတစ်နိုင်ငံဖြစ်ကြောင်းလည်းကျွန်တော်တို့တွေ့ရှိနိုင်တယ် next illusion တွင်းကုန်အမျိုးအစားတွေကဘယ်လိုဟာမျိုးလဲဆိုလို့ရှင်အမျိုးအစား6မျိုးလောက်တွေ့ရှိနိုင်တယ်ဥပမာအစားအစာနဲ့ဖြောအဖြောရမကာတွေအစားစတရိဆန်အစားစာပါမယ်အချူကြီးအဖြစ်စားသုံးတဲ့ကုန်ပစ္စည်းပါမယ်ပြီးလို့ရှင်ကုန်ထုတ်ကုန်ထုတ်ပစ္စည်းများနုထွက်ပစ္စည်းများဝိုင်းခင်းခက်အမွေအကြိုင်တွေနဲ့ကော်ဖီ
စသည်တို့ပါဝင်လာတွေ့ရပါတယ်ဒုတိယချက်အနေနဲ့အရင်နှစ်ကုန်စီများအနေချင်းအချက်ကုန်စီများလို့မဟုတ်ဝန်ဆောင်မှုများကိုအာထုတ်လုပ်ဖို့ရအသုံးပြုတဲ့ကုန်ပစ္စည်းများပြီးလို့ရှိရင်စီးဖက်ဆိုင်ရာပစ္စည်းများအရက်ဖက်လေယာဉ်များဆက်မှုအင်ဂျင်များကွန်ပျူတာများပါဝင်တာလည်းတွေ့ရပါတယ်နံပါတ်3အနေနဲ့လို့တုံးကုန်ပစ္စည်းများမော်တော်ယာဉ်များမပါဝင်ပဲစားသုံးသူများကနေဝယ်ယူသည့်ကုန်ပစ္စည်းများအထကုန်များလက်ဝတ်ရတနာများအဝတ်အထည်များအိမ်သုံးပစ္စည်းစသည်တို့ပါဝင်တာတွေ့ရပါတယ်စရုပ်ထချက်အနေနဲ့ဆက်မှုသုံးပစ္စည်းများနဲ့ပစ္စည်းများကဆက်မှုလုပ်ငန်းနှုတ်မဟုတ်လုပ်ငန်းသုံးအတွက်ရည်ရွယ်ပြီးတော့ထုတ်လုပ်သည့်ကုန်ပစ္စည်းများရည်နာဖြစ်စစ်ဆက်ကျက်စစ်ပစ္စည်းများကြောင်းကြီးတွေတိခွဲတာအဖူးတန်တက်တူများအဲ့ဒါတွေကလည်းပါဝင်တာတွေ့ရပါတယ်နံပါတ်5အနေနဲ့မော်တော်ယာဉ်ပစ္စည်းများလိုကလစ်ဆန်အရာဝတ္ထုများကိုတည်ယူဖို့ဆောင်ရမှာအသုံးပြုတဲ့ကုန်ပစ္စည်းတွေခရီးတင်ကားများထရက်ကာမော်တော်ကားအင်ဂျင်များနဲ့၎င်းတို့ရဲ့အစစ်အပိုင်းတွေပါဝင်တာလည်းတွေ့ရှိနိုင်တယ်နံပါတ်6အနေနဲ့အခြားအမျိုးအစားများမကိုက်ငယ်တဲ့အထူးထွေပစ္စည်းများကတော့အချို့သောတွင်းကုန်များနဲ့ခုကုန်အမျိုးအစားများအတွက်နိုင်ငံများကလူတိများပြီးတော့ဥပမာဂျပန်နိုင်ငံသားကားကုန်ထုတ်လို့ကားထုတ်ကုန်များမှာသူကအကြီးဆုံးခုကုန်အဖြစ်နဲ့ဥဆောင်နိုင်တဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်အဲ့ဒီအတွက်ကြောင့်အမေရိကန်သားဂျပန်ကားကုန်အမြတ်အများတင်သွင်းလေရှိတာသိရပါတယ် next season okay ဒီလိုရှင်တင်တွင်လာတဲ့ကုန်ပစ္စည်းရဲ့ဥပမာတွေကဒါတွေလဲကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အမေရိကန်နေဖြစ်မောင်းနေနိုင်တဲ့ကားများအများစုမှာဂျပန်ကနေတင်သွင်းတယ်ပြင်သစ်ကနေပြင်သစ်ကနေအမေရိကန်ရှန်ပင်အီတလီပရိုစကိုတို့ကလည်းရရှိတာတွေ့ရပါတယ်အမေရိကန်ကအားပြန်သွင်းနိုင်တဲ့ဘက်ထရီကားများဘက်ထရီများဂရင်းလီသီယမ်အာဂျင်တီးနာ၊ချီလီ၊ဘူကီ၊ဘိုလီးဗီးယားတို့အပေါ်မှာသူတို့ဟာစီးဝါများအတွက်တရုတ်နိုင်ငံအပေါ်ညှိကူပြီးတင်သွင်းရတယ်ဆိုတာလည်းတွေ့ရတယ်။တင်သွင်းလာတဲ့ကုန်ပစ္စည်းများကိုကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့ပတ်ဝန်းကျင်မှာလည်းတွေ့ရခြင်းကျွန်တော်တို့ရဲ့ laptop နဲ့ jet ဆဘဝခုအထိအနုမောင်းနိုင်ငံရဲ့ဆရာကနေထုတ်လုပ်တဲ့အစစ်အပိုင်းများကိုကျွန်တော်တို့လက်ဝယ်မှာကျွန်တော်တို့တွေ့နိုင်ပါတယ်။next illusion တွင်းကုန်ရဲ့တွင်းကုန်ကုန်သွယ်မှုရဲ့စီးပွားရေးအပေါ်တည်ရောက်မှုဘာလို့ရှိနိုင်တယ်လဲဆိုလို့ရှိရင်စီးပွားရေးကိုအထောက်အကူပြုစင်နိုင်ပါတယ်အခြေအနေကောင်းလာတဲ့အခါမှာပြည်တွင်းကုမ္ပဏီများကသူတို့ရဲ့ကူပိုင်ထုတ်ကုန်များကိုငွေနည်းနည်းနဲ့ပုံမှုထိရောက်အောင်ထုတ်လုပ်နိုင်ရန်ပစ္စည်းများတင်သွင်းရမှာကုန်ငွေပေးနိုင်တာလဲတွေ့ပါတယ်ဒါပေမဲ့တွင်းကုန်များလုံးပါကပြည်တွင်းဆက်မှုလုပ်ငန်းများထိခိုက်လာနိုင်တာလဲတွေ့ရတယ်ဥပမာအချင်းတရုတ်နိုင်ငံဟာသူတို့ရဲ့ဆက်ယုံအလုပ်သမားများဘ ഹു အစုရကနေပြီးတော့အ ਨੇ ဆုံလုပ်အခထက်အစပေါင်းများစွာညှော့နေလာတဲ့အခါသူတို့ဟာအငြင်းသာနှီးပါတက်တာသောဈေးနှုန်းနဲ့ကုန်ပစ္စည်းများထုတ်လုပ်နိုင်မှာတိကျတယ်တရုတ်အလုပ်သမားကုန်ချက်ဆိုင်တက်တာရာကြောင့်ကုမ္ပဏီများဟာသူတို့ရဲ့ကုန်ထုတ်များကိုနိုင်ငံချက်သို့ထုတ်လုပ်ဖို့ရတဲ့အတွက်ရွေးချယ်တာဖြစ်တဲ့အဲ့ဒီရွေးချယ်တဲ့အတွက်ကြောင့်အမေရိကန်ရဲ့ကုန်ထုတ်လုပ်မှုလုပ်ငန်းတွေကိုလည်းချိပါလာနိုင်တာတွေ့ရပါတယ်။ဒီလိုမဖြစ်ရအောင်အစိုးရတွေကလည်းပဲသွင်းကုန်စင်းနှုန်းကိုမြင့်တင်ဖို့ပြည်တွင်းကုန်ထုတ်လုပ်မှုမြင့်တင်ဖို့ရဲ့ကုန်ပစ္စည်းများပင်တင်ဖို့နဲ့တရုတ်နိုင်ငံမှာတွင်းကုန်များအပေါ်မှာအခွင့်စည်းချက်မှုတွေကိုသူတို့ကချက်မှတ်ထားတယ်။ဒါပေမဲ့အကအကွယ်ပေးဝါရလို့ခေါ်တဲ့လူတိများတဲ့ဆောင်ရွက်မှုများကအငင်းအားလုပ်လို့မဖြစ်တာလဲကျွန်တော်တို့တွေ့နိုင်တယ်။ဒီပနိုင်ငံများကနေပြီးတော့အမေရိကန်မှာအမေရိကန်နိုင်ငံရဲ့တွင်းကုန်များအပေါ်မှာအလွေတကူအခွင့်စည်းချက်နိုင်တဲ့ကဲ့သို့အမေရိကန်စီးပွားရေးကိုပုံမှန်ထိခိုက်စေနိုင်တယ်။ဒီအပြင်အကအကွယ်ပေးမူဝါဒကစားသုံးသူများအတွက်ဈေးနှုန်းမြင့်တက်ကပြည်တွင်းဆက်မှုလုပ်ငန်းများမှာစန္တိတိထွန်းမှုကို
ခန္တာလက်ရှိပြီးအပြည့်အဆိုင်မှာရှိတဲ့ဒီလွင်ထုတ်လုပ်သူများကိုတွန်းအားပေးတဲ့အနေနဲ့တွန်းကုန်များကိုစီးပွားရေးအပေါ်မှာစူးစူးရွရွတည်ရမှုရှိနိုင်တဲ့အတွက်ကြောင့်အစိုးရခေါင်းဆောင်များကကုန်သွယ်မှုချင်းခွန်ရှာကိုချောမွေ့စွာနဲ့ကုန်သွယ်ဖြတ်များကုန်သွယ်ဖြတ်များနဲ့ကုန်သွယ်မှုသဘောတူညီချက်များကိုအကောင်အထည်ဖော်ဖို့ရည်ရွယ်အဖြစ်ပြတာတင်ဆက်စွာအထုတ်နေကြတာလေတွေ့ရပါတယ်ဒီတော့နိုင်ငံတနိုင်ငံကပုဂ္ဂုံထက်ပူဂျင်တွင်ဒါတင်တွင်လာလို့ရှိရင်ကုန်သွယ်မှုလုံငွေပြလာမယ်အဲ့လိုပြလာလို့ရှိရင်ဆန့်ကျင်ဖက်အားကုန်သွယ်မှုပုံငွေဖြစ်ပေါ်လာတာလည်းတွေ့ရတယ် US ကလက်ရှိကုန်တင်ကုန်သွယ်မှုလုံငွေပြမှုဟာ2019မှာအဒေါ်လာ616.8 ဘီလီယံလောက်ရှိခဲ့တာလည်းတွေ့ရပါတယ်။ကုန်သွယ်မှုလုံငွေအာပြတဲ့ဆိုတာကစီးပွားရေးတူတက်မှု GDP နဲ့အာဘာခုံလဲပြည်တွင်းအလုပ်အကိုင်များအတွက်ဘယ်လိုအကျိုးသက်ရောက်တယ်ဆိုတာကိုဘောကပြည်သားပညာရှင်များကလည်းပဲသူတို့ဘယ်လိုသဘောတူညီမှုမရှိမရရှိခဲ့တယ်လို့ကုန်သွယ်ရေးလုံငွေပြမှုဒီအကောင်မဟုတ်တယ်လို့အဆူလည်းမဟုတ်တဲ့မဟုတ်ဘူး။ဒါပေမဲ့သူတို့ရဲ့အချက်စီးပွားရေးနဲ့နိုင်ငံကြီးဆိုင်ရာဆုံးဖြတ်ချက်များကိုတော့ထိခိုက်လာနိုင်တာကလည်းတွေ့ရကြောင်းပြောကြရင်ကျွန်တော်ရဲ့ presentation လေးဒီမှာပဲအဆုံးသတ်ခွင့်ပြုပါအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒါက group ဖွဲ့တာဆိုရင်တယောက်ပဲ presentation လုပ်မှာပေါ့နော်ဟုတ်ကဲ့အားလုံးစုပေါင်းပြီးတော့လုပ်ပြီးတော့ကျွန်တော်ကားပဲ presentation လုပ်တာအော်ဟုတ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 ်ပါပြီဟုတ်ဒီမှာ group 3ချက် group 3ပြီးမှ discussion လေးနည်းနည်းလုပ်မယ်တခြားဘယ်လောက်ပြီး group 3ပြီးမှ discussion ပြန်လုပ်မယ်ဟာဟာဟုတ်ချေဒီမှာဗာလေးတော့လိုနေသေးလဲဆိုတော့ဝိုင်းနယ်လေးလောက်ဖို့တော့လိုနေသေးတယ်ပေါ့နော်ဟုတ်ချေဟုတ်ပြောရမယ်ဆိုလို့ရှင်ဟုတ်ချေဟုတ်ချေဟို तू อ่ะကြတော့ဘယ်ဘက်ကိုဦးစားပေးပြီးတော့မှလဲဆိုတော့ तू နားလဲတာပေါ့နော်အဖွဲတစ်ဖွဲ့ကဘာကိုပြောရမလဲဆိုရင် import substitution ကိုပြောရမယ်ဟုတ်တယ်နော်တစ်ဖွဲ့က export promotion ကိုပြောရမယ်ဟုတ်လားအဲ့လိုလို့ရယ် तू ကတော့နားလဲထားတာပဲလीအဲ့ခါကျတော့ဟိုဘယ်ပိုင်းလေးတော့လိုနေသေးလဲဆိုလို့ရှိရင်ဒီထဲမှာဖြည့်ပြောဖို့လိုနေတာကเนาะဒီ import ဒါ import ပိုင်းနဲ့ပတ်သက်ပြီးတော့အများကြီးပြောသွားတယ်ပေါ့เนาะဒါပေမဲ့ import substitution policy ပိုင်းကိုဖြည့်ဖို့တော့ကြံနေတာပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ရှေ့ဟုတ်အဲ့တော့အဲ့ဒီရဲ့ policy ပိုင်းကိုတကယ်ကျတော့ဒီ presentation မှာပါအောင်ထည့်ပေးရမှာပေါ့ခုတော့ import ပိုင်းကိုတော့သူကပြည့်စုံအောင်အများကြီးပြောသွားပါတယ်เนาะ import ပိုင်းနဲ့ပတ်သက်ပြီးတော့တော်တော်လေးကိုပြည့်စုံအောင်ပြောသွားတယ်ဒါပေမဲ့ခုနပြောသလိုပဲတို့တွေကကြတော့ trade policy မှာနှစ်ခုအဓိကဒီမှာဟို trade policy မှာကြတော့သူကနှစ်ပိုင်းခွဲလိုက်တယ်ပေါ့เนาะ trade policy မှာကဲတို့တွေ export promotion လုပ်မလား import substitution လုပ်မလားပေါ့ဆိုတော့သူနောက်ဆုံးပိုင်းနှန်းလေးမှာသူပြောသွားတယ်တွင်းကုန်နဲ့ပတ်သက်ပြီးရင်เนาะတွင်းကုန်နဲ့များတဲ့အတွက်ကြောင့်မို့လို့เนาะဒါ supply deficit ဖြစ်စေတယ်တစ်ဖက်ကို supply ဖြစ်စေတယ်အဲအဲ့ဒါတွေပေါ့เนาะသူဒီ international trade ရဲ့ effect တွေကို import trade import ရဲ့ effect တွေကိုသူပြောသွားပါတယ်အဲ့တော့အဲ့ဒါတွေနဲ့ချိတ်ဆက်ပြီးတော့မှကိုယ်ကဘာကိုဆက်ပြီးတော့သွားမလဲဆိုတော့ဒီဟာလေးကဒီနန်းနဲ့ရက်သွားပေါ့တကယ်ကနောက်ထပ်တစ်ဆင့်ဆက်သွားရအောင်ပေါ့ပေါ့ဒါတွေဖြစ်တာဖြစ်တဲ့အတွက်เนาะ import substitution က policy ကိုတချို့ developing နိုင်ငံတွေကဘာလုပ်ကြလဲအလေးထားတယ်အဲ့ခါမှာ import substitution policy တွေထဲမှာဘာတွေပါလဲဘယ်လိုအကြောင်းအရာတွေပါလဲเนาะဘယ်ဟာတွေကဦးစားပေးပြီးတော့လုပ်တင်တယ်လဲအဲ့ဒီအပိုင်းကကြံသွားတာပေါ့เนาะဟုတ်ဟုတ်ရှင်အဲ့ဒါလေးဖြည့်ဖို့လိုပါတယ်เนาะဟုတ်ကဲ့ရှင်အဲ့တော့အဲ့ဒီအပိုင်းလေးဖြည့်ဖို့လိုတယ်အဲ့ဆိုလို့ရှိရင်အခုဟို group 4 ਆ ကိုပြောမှလားဟင် 3 3ပြောမှချေဟုတ် sorry sorry group 3 ਆ ရောပြောမှလားအဲ့ဆိုရင်ဟို3ပြောပြီးမှခုနပြောတယ်လို့ပဲเนาะ group 4 ကလည်းပြန်ဖြည့်ပြီးတော့သူပြောမယ်ဆိုတော့ဟိုသူကလည်းအကြမ်းမှာပဲထပ်ပြီးတော့ပြန်ဖြည့်ပြီးပြောကြပါတော့เนาะအဲ့တော့ခါကြတော့
အခု4ပြောမယ်ဆိုလဲပြောလို့ရလားအဆင်ပြေလားအဆင်သင့်ဖြစ်လားဖြစ်ပါတယ်ရှင် group 4ဘက်ကအဆင်ပြေလားဟင် group 3ပြေပါ sorry sorry group 3ဘက်ကတော့လည်းရောင်းရောင်းသွားတယ်3ဘက်ကအဆင်ပြေလားပြင်ဆလိုက်ပေါ့နော်ဆက်ပြီးတော့နှစ်ခုပြီးတော့မှပဲတို့တွေလည်းသူတို့လည်းပြန်ဖြည့်ပြောလိမ့်မယ်တို့တွေလည်းပြောမှာပေါ့နော်ကဲဒါဆိုရင်4ตรีอ่ะပြောပါအောင်ตรีပြောလို့ရတယ်ဆိုရင်အားလုံးပဲမင်္ဂလာပါကျွန်တော်တို့ group 3အနေနဲ့ကတော့ trade and trade theory and export ဆိုပြီးတော့ဒီကောင်းစဉ်ကိုစတင်ပြီးဆွေးနွေးမှာဖြစ်ပါတယ်ကျွန်တော်တို့ group 3မှာဆိုလို့ရှိရင်ဒေါက်တာကျော်စွေကျွန်တော်စိုင်းအောင်ခင်မောင်ကောင်းမြတ်ဦးမတ်မီတက်ခိုင်မတ်သီရိစေဝင်မတ်ညင်းစုသာမတ်ជីជីမိုးနဲ့မတ်တတဝင်းတို့ပါဝင်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ်ပရမသောအနေနဲ့ဒီ traditional theory ရော international trade ကိုပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေကနှစ်ပိုင်းကိုကြည့်ရမှာဖြစ်ပါတယ် comparative advantages နဲ့ absolute advantages ဆိုပြီးတော့နော်competitive advantage ဆိုတာဘာပြောရအောင်ဆိုတော့ဒီအစားထိုးကုန်စည်းတွေကဒီကိုယ်နိုင်ငံမှာတက်တာနဲ့ကုန်ကြမ်းစည်းတက်တာနဲ့ထုတ်လုပ်နိုင်ပြီးတော့ export အနေနဲ့ကတော့အမြန်ဆုံးအများကြီးရရှိအောင်တင်ပို့ဖို့ပဲဖြစ်ပါတယ်။အဲ့မှာဆိုလို့ရှိရင်မတူညီတဲ့ကုန်စည်းတွေကိုအသုံးပြုရမှာဖြစ်ပါတယ်။လူတွေကကျွန်တော်တို့တွေလိုချင်တဲ့ကုန်စည်းတွေအတွက်ဒီပိုင်ဆိုင်မှုတွေကိုအကျိုးမြတ်ရအောင်ရောင်းချကြရမှာပဲဖြစ်ပါတယ်။နိုင်ငံတကာနိုင်ငံမှာပိုရှင်နေတဲ့ဒီကျွန်တော်တို့ဒီကုန်စည်းတွေကိုတခြားနိုင်ငံရဲ့လိုအပ်ချက်ကိုဖြည့်ဖို့ရန်အတွက်ပေါ့နော်ကုန်စည်းချင်းဖလှယ်တာရဲ့ဖြစ်ပါတယ်။ဒီ conversation ဖလှယ်တဲ့အခါမှာဒီကျွန်တော်မူဝါဒတွေကိုတော့ဒီနိုင်ငံတော်တော်များများမှာသုံးတာကိုတင်သုံးတာကိုတွေ့ရမှာဖြစ်ပါတယ်။ဒီချိန်မှာ Adam Smith ကဆိုလို့ရှိရင်တော့ဒီနိုင်ငံလိုက်ကနေပြီးတော့ကုန်စည်နဲ့ဈေးနှုန်းကွဲပြားခြားနှားမှုကိုအပြေအချပြလွှင့်ရှိခဲ့ပါတယ်။တချို့ဒီနိုင်ငံတွေဆိုလို့ရှိရင်ကုန်စည်ကိုလိုအပ်သလောက်ပဲထုတ်လုပ်တာလည်းဒီအာသာချက်တစ်ခုအနေနဲ့တွေ့ရမှာဖြစ်ပါတယ်။ကုန်စည်နှဲခြင်းရလည်းပဲဒီကုန်စည်ရဲ့အရေးသွေးရောဒီအမျက်များများရနိုင်ဖို့အတွက်ရောအာသာချက်တစ်ခုဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်နိုင်ငံတကာမှာတော့ဒီနိုင်ငံနဲ့တနိုင်ငံကုန်ပစ္စည်းချင်းဟာဈေးနှုန်းချင်းကွာခြားလျက်ရှိပါတယ်။ပုံကြားစိတ်လည်းမတူကြပါဘူး။ဥပမာပြောမယ်ဆိုလို့ချင်းဂျာမနီနဲ့ကင်ညာပေါ့နော်။ဂျာမနီမှာဆိုလို့ချင်းကျွန်တော်တို့တွေကဒီ electronic ပစ္စည်းပိုင်းထုတ်လုပ်တာကိုအားသာချက်ရှိတယ်။ကင်ညာနိုင်ငံဆိုလို့ချင်းတော့ဒီစိုက်ပျိုးထုတ်ကုန်တွေဖြစ်တဲ့ဒီအသီးအနှံတွေ၊ဟင်းသီးဟင်းရက်တွေ၊ဂေါ်ဘီတွေ၊လက်ဖက်ရည်တွေဒါဆက်တဲ့ဒီစိုက်ပျိုးထုတ်ကုန်တွေကိုထုတ်လုပ်မှုကအားသာချက်ရှိတာတွေ့ရပါတယ်။ဒီနိုင်ငံနိုင်ငံကတစ်ဖက်နဲ့တစ်ဖက်ဒီဈေးတက်တာတာကိုဒီဖလှယ်တဲ့အနေနဲ့ export အနေနဲ့ပေါ့နော်အများဆုံးညံ့ညားရဖို့အတွက်တနိုင်ငံနဲ့တနိုင်ငံ export လုပ်ကြတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒါ competitive advantages ပေါ့နော်နောက်တစ်ချက်အနေနဲ့ဒီ absolute advantages ဒါဆိုလို့ရှိရင်ဒါဘာလဲဆိုတော့ Germany ဒီနိုင်ငံနိုင်ငံအောင်မဲ့ရှင်းပြီးပြောရမယ်ဆိုလို့ရှိရင်ဒီ Germany ကကင်ညာနိုင်ငံထက်ပေါ့နော် battery တူနစ်တန်ဖိုးဒါကုန်ကြမ်းဈေးတက်တာဆိုတာနဲ့ဒီ electronic ပစ္စည်းတွေအပြင်ဒီစာပြုတ်ထုတ်ကုန်တွေကိုလည်းထုတ်လုပ်နိုင်တယ်ဒါပေမဲ့လည်းဒီဂျာမနီနိုင်ငံနေနဲ့ကြတော့ဒီ electronic ပစ္စည်းပိုင်းကထုတ်လုပ်တဲ့ဟာပို့ပြီးတော့မှအားသာချက်ရှိတယ်ဆိုတော့ကြောင့်မလို့ကျွန်တော်တို့တွေကဂျာမနီနိုင်ငံက export အနေနဲ့ electronic ပစ္စည်းကိုပို့ပြီးတော့မှတင်ပို့မယ်ပေါ့နော်တစ်ဖက်ကိုကြည့်မယ်ဆိုလို့ရှိရင်လည်းကင်ညာကဒီကင်ညာမှာဆိုလို့ရှိရင်တော့ဒီ electronic ပစ္စည်းပိုင်းထုတ်လုပ်တာရောဒီစာပြုတ်ထုတ်ကုန်ပစ္စည်းထုတ်လုပ်တာရောမှအားနည်းချက်တွေရှိတယ်ဒါပေမဲ့လည်းသူတို့နိုင်ငံအတွက်ကြတော့ဒီအားနည်းချက်ရှိတာမှအနေကျအနည်းဆုံးရှိတဲ့ဒီပစ္စည်းကုန်ပစ္စည်းကိုပေါ့နော် export အနေနဲ့ထုတ်မယ်ဆိုလို့ရှင်တော့သူကဒီကင်ညာနိုင်ငံဆိုလို့ရှင်စံပြိုးထုတ်ကုန်ပစ္စည်းကိုထုတ်လုပ်တာသူတက်ပို့ပြီးတော့အများဆုံးများရနိုင်တဲ့အတွက်ကြောင့်မို့လို့ export ပစ္စည်းတစ်ခုအနေနဲ့ဒီဂျာမနီကိုတင်သွင်းมาပဲဖြစ်ပါတယ်ဒါဆိုလို့ရှင်ကျွန်တော်တို့က absolute advantage နဲ့ competitive advantages ကိုရှင်းလင်းဖော်ပြထားတာဖြစ်ပါတယ်နေစလားဒါဆိုလို့ရှင် export promotion ပါเนาะ export promotion မှာဆိုလို့ရှင်ကျွန်တော်တို့တွေကဒီ primary နဲ့ secondary ဆိုပြီးတော့ဒီရေရှည်မှာeconomic ဒီ export လုပ်မယ်ဆိုလို့ရှင်စဉ်းစားသင့်တဲ့အရာတစ်ခုပေါ့เนาะဒီမှာဆိုလို့ရှင်ဒီကျွန်တော် Africa နဲ့ Asia မှာဆိုလို့ရှင် primary resource တွေဖြစ်တဲ့ဒီတတော်တစ်ပင်တွေtwin threat ပစ္စည်းတွေကိုတော့ဒါprimary အနေနဲ့အားထားပြီးတော့မှဒီ export အနေနဲ့ပြုလုပ်တင်သွင်းကြတာဖြစ်ပါတယ်တင်ပို့ကြရဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်းဒီ1950နဲ့1960ဒီဆယ်စုနှစ်ပိုင်းမှာဆိုလို့ရှိရင်เนาะဒီ developing country တွေကဘာတွေလုပ်လာလဲဆိုတော့ဒီ industrialize ဖြစ်တဲ့ဒီ technology ဘိုင်းကိုပို့ပြီးအားထားပြီးတော့မှာ home marketing ဘာလဲထုတ်ကုန်ပစ္စည်းတွေပေါ့เนาะဒီ export လုပ်ဖို့အတွက်အာရုံစိုက်လာပြီးတော့မှာတင်ပို့ကြတာတွေ့ရပါတယ်ခင်ဗျနောက်ပိုင်း
အပိုင်းတွေကိုတော့ကိုကောင်းမြတ်ကနေပြီးတော့မှဆက်လက်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကကုသရီမမာဖြစ်တယ်မောင်ကောင်းမြတ်ပဲဖြစ်ပါတယ်ကျွန်တော်ကညီမနိုင်ငံရဲ့လက်ရှိစီးပွားရေးနဲ့ပို့ကုန်နေထားတွေကိုရှင်းလင်းတင်ပြပေးမှာဖြစ်ပါတယ်ညီမနိုင်ငံပို့ကုန်ဆိုင်ရာမျိုးသားပို့ကုန်မှာယူပါစီမံကိန်းတွေကိုအချမှတ်ပြီးတော့ဆောင်ရွက်ကြပါတယ်ပို့ကုန်ဆိုင်ရာကဏ္ဍတွေကိုပေါ့ညီမကုန်တယ်ဘုံမြင့်တေးပွဲဆိုတာလည်းပြည်တွင်းမှာထွက်သက်များကုန်ပစ္စည်းတွေအလုံးပြည်ပနိုင်ငံတွေမှာဈေးကွက်တွေချပေးတာမျိုးတွေနောက်ဈေးကွက်တွေချပေးတာမျိုးတွေမဟုတ်ဘဲနဲ့နောက်ပြည်ပထုတ်လုပ်သူတွေအတွက်နည်းပညာတွေကိုပါဖြည့်ဆည်းပြီးဆောင်ရွက်ပေးရပါတယ်ကုန်တယ်မှုနဲ့ပတ်သက်တာတွေအလုံးကိုလည်းစောင့်ကြည့်ပြီးတော့ပြည်လဲအောင်ဆောင်ရွက်ပေးရပါတယ်ဟုတ် next slide ကွန်ထရိုးလုပ်မှုဆိုတာကတော့ထုတ်လုပ်မှု production ကအဓိကအကျဆုံးပဲကုန်သွယ်မှုမှာအဓိကအကျဆုံးခန့်ကဏ္ဍဖြစ်ပါတယ်ထုတ်လုပ်မှုမရှိဘူးဆိုလို့ရှိရင်တော့ကုန်သွယ်ရောင်းဝယ်မှုကလည်းဘယ်လိုမှလုပ်နိုင်မှာမဟုတ်ပါဘူးထုတ်လုပ်မှုလို့ဆိုရလို့ရှိရင် mass production ကိုအခြေခံတဲ့ quantity based production ရယ် quality based production ရယ်ဆိုပြီးတော့နှစ်ချက်ရှိပါတယ်နောက်တစ်ခုလုံးမှာအရေးအတွက်ကိုအခြေခံတဲ့ထုတ်တာတွေအရေးသေးကိုအခြေခံပြီးထုတ်တာတွေအားလုံးကရှိဖို့လိုအပ်ပါတယ်သူတို့ပြတော့ဈေးကွက်ရဲ့ဝယ်လိုအားတွေဈေးကွက်ရဲ့လိုအပ်ချက်ပေါ်မူတည်ဘူးတော့စနစ်တကျထုတ်လုပ်ကြဖို့အရေးကြီးပါတယ်။နောက်နည်းဆိုလို့ရှိရင်တော့တနည်းအားဖြင့်ဆိုရရင်တော့ပြည်တွင်းကုန်သွယ်ရေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ရမှာရေသွေးနဲ့ရေအတွက်ကိုအခြေခံနဲ့ထုတ်လုပ်ခြင်းကိုအားပေးဆောင်ရွက်ကြဖို့လိုအပ်လျက်ရှိပါတယ်။ထုတ်လုပ်မှုမှာဆိုလို့ရှိရင်တော့တူတယောက်ချင်းနေနဲ့ဆောင်ရွက်လို့ရှိရင်လိုချင်တဲ့ပမာဏတွေရေသွေးတွေကိုရရှိဖို့ခက်ခဲမှာဖြစ်ပါတယ်။အစုဖွဲ့တွေအသင်းဖွဲ့တွေဇုံတွေထောင်ပြီးတော့ထုတ်လုပ်မယ်နောက်ပြီးတော့ contract farming စနစ်တွေနဲ့ accountable ဆောင်ရွက်ခြင်းတွေရတာလည်းပုံမထိရောက်နိုင်တဲ့နည်းလမ်းတွေဖြစ်ပါတယ်ဟုတ် next slide ဒါတော့ကျွန်တော်တို့2022ပြည်ပပို့ကုန်တွေကိုတိုးမြင့်ဆောင်ရွက်ရှိတဲ့အနေအထားလေးပါခင်ဗျာညီမနိုင်ငံကနေပြီးတော့2022 2023ဘန်နာနစ်စာအေပီလာတရက်ကနေပြီးတော့ဇူလိုင်လ28ရက်အထိလေးလတာကာလအတွင်းမှာ5ပစုံနဲ့အခြားရေထွက်ကုန်ပစ္စည်းတွေရဲ့တင်ပို့မှုတန်ချိန်ပေါင်းမထွက်တန်ချိန်က42,000ကျော်ကိုတင်ပို့နိုင်ခဲ့ပြီးတော့အဲရနေအမေရိကန်ဒေါ်လာတန်ပေါင်း43,000ကျော်ကိုရရှိခဲ့ပါတယ်။နောက်ဘဏ္ဍာနှစ်တူပါပဲအေပီလာတရက်ကနေပြီးတော့ဇူလိုင်လ15ရက်အထိကိုပြည်ပကိုစက်မှုကုန်ကျော်တင်ပို့မှုအနေနဲ့နိုင်ငံပိုင်ကဏ္ဍကနေပြီးတော့အမေရိကန်ဒေါ်လာတန်ပေါင်း952,000ကျော်ရရှိခဲ့ပြီးတော့ပုဂ္ဂလိကပိုင်ကဏ္ဍကနေပြီးတော့အမေရိကန်ဒေါ်လာတန်ပေါင်း2,000ကျော်အထိကိုရရှိပြီးတင်ပို့ရရှိခဲ့တယ်။စုစုပေါင်းနိုင်ငံပိုင်ကဏ္ဍနဲ့ပုဂ္ဂလိကကဏ္ဍပေါင်းပြီးတော့အမေရိကန်ဒေါ်လာတန်ပေါင်း 3,100 ကျော်ကိုတင်ပို့ရရှိခဲ့ပါတယ်။ဘန်နာနှစ်တူ2022-2023ဘန်နာနှစ်အေပီလာတရက်ကနေပြီးတော့ဇူလိုင်လ22ရက်နေ့ကိုပဲမျိုးစုံတင်ပို့မှုကဏ္ဍမှာပင်လယ်ရေကြောင်းနဲ့နေဆက်ကုန်သွယ်ရေးကဏ္ဍနေပြီးတော့ပင်လယ်ရေကြောင်းကနေတင်ပို့မှုတန်ချိန်ပေါင်းက3,900ကျော်ကိုတင်ပို့နိုင်ခဲ့ပြီးတော့အဲကနေအမေရိကန်ဒေါ်လာတန်ပေါင်း 300 ကျော်ကိုရရှိခဲ့ပါတယ်။နေဆက်ကုန်သွယ်ရေးကဏ္ဍကနေပြီးတော့တင်ပို့မှုတန်ချိန်ပေါင်းတွေကပဲမျိုးစုံတင်ပို့တဲ့တန်ချိန်ပေါင်းတွေက 33,900 ကျော်ကိုတင်ပို့နိုင်ခဲ့ပြီးတော့အဲကနေအမေရိကန်ဒေါ်လာတန်ပေါင်း 94,000 ကျော်ကိုရရှိခဲ့ပါတယ်။စုစုပေါင်းပဲတင်ပို့မှုတန်ချိန်ပေါင်းတွေနဲ့ကတော့ 53,900 ကျော်ကိုတင်ပို့နိုင်ခဲ့ပြီးတော့အမေရိကန်ဒေါ်လာတန်ပေါင်း 409,000 ကျော်ကိုရရှိခဲ့ပါတယ်တင်ပို့မှုကဏ္ဍနေပြီးတော့ညီမနိုင်ငံနဲ့ပြီးတော့ပြပောက်တင်ပို့တဲ့လေယာထွက်ကုန်ပစ္စည်းတွေ၊ထိစံထွက်ပစ္စည်းတွေ၊ရေထွက်ပစ္စည်းတွေ၊သထုတင်ထွက်ပစ္စည်းတွေ၊သထုတ်ထွက်ပစ္စည်းတွေဆက်မှုကုန်ကြောင်းနဲ့အခြားပို့ကုန်ပစ္စည်းတွေကိုတင်ပို့လျက်ရှိပြီးတော့အဲ့တင်ပို့မှုစုစုပေါင်းကနေပြီးတော့အမေရိကန်ဒေါ်လာတန်ပေါင်း 4,873,000 ကျော်ရရှိခဲ့ပါတယ်။အဲဒီမှာဆက်မှုကုန်ကြောင်းတင်ပို့မှုကအများဆုံးဖြစ်ကြောင်းလည်းသိရှိလေ့လာပါရမညာ next slide ညီမနိုင်ငံရဲ့ကုန်သွယ်ရေးကဏ္ဍတိုးတက်ဖို့အတွက်ကိုကမ္ဘာပံနေပြီးတော့အကြံပြုထားတဲ့အစီရင်ခံစာမှာဆိုလို့ရှိရင်လက်ရှိပြည်ပြင်ပြောင်းလဲလုပ်ငန်းစဉ်ရဲ့အချိန်ခုံကိုကျွန်တော်တို့ဆက်လက်ထိန်းသိမ်းထားပြီးတော့ပွင့်လင်းစွာကုန်သွယ်နိုင်ဖို့ဆက်လက်စူးစမ်းမှသာညီမကုန်သွယ်မှုခန့်ကဏ္ဍတိုးတက်လာမယ်လို့ကမ္ဘာပံရဲ့ညီမနိုင်ငံဆိုင်ရာဌာနကိုယ်စားလှယ်နေပြီးတော့လည်းအကြံပြုထားပါတယ်။ဒါပြင်တဘောတရားသာရဘောအခြေခံတဲ့စီးပွားရေးကိုမီကိုရာနေပြီးတော့ဖွံ့ဖြိုးဖို့အလားအလာကောင်းနေရှိတဲ့အခြားလုပ်ငန်းတွေကိုရှာဖွေပေါ်ထုတ်မြှင့်တင်ပေးဖို့နည်းပညာကျွမ်းကျင်ဖို့လုပ်ငန်းလိုင်စင်ကိစ္စရပ်တွေမှာနှောင့်နှေးနေတဲ့လုံခြုံလုံနည်းတွေကိုရှင်းချပေးဖို့တွေ၊နောက်ဝန်ထမ်းတွေရဲ့ဆွမ်းဆောင်ရည်တွေ၊ကြွကျင်မှုတွေမြင့်တင်ပေးဖို့တွေ။အဲမြင့်တင်ပေးလိုက်တဲ့ဝန်ထမ်းတွေကိုတာဝန်ယူမှုတာဝန်ခံမှုကိုရှိလာပြီးတော့ကိုယ့်ရဲ့လုပ်ငန်း၊ကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်းလို့သဘောထားဆောင်ရည်လုပ်စေဖြစ်လာအောင်အားပေးကူညီဖို့လိုရတယ်လို့လည်းဆက်လက်ကြံပြုထားပါရမယ်။ next slide ။ဒီဇာတ်လေးကတော့ကျွန်တော်တို့2022-2023ဘဏ္ဍာနှစ်ကနေနဲ့နောက်ပြီးတော့ရခိုင်နဲ့2021-2022ဘဏ္ဍာနှစ်ကနေပြီးတော့ပို့ကုန်နဲ့တွင်းကုန်တွေကိုနှိုင်းရှင်ပြထားတဲ့ပမာဏဇယားပြလေးပဲဖြစ်ပါတယ်။ပင်လယ်ရေကြောင်းကဏ္ဍကနေပြီးတော့2021-2022ဘဏ္ဍာနှစ်မှာဆိုလို့ရှိရင်အမေရိကန်ဒေါ်လာတန်ပေါင်း
Okay, next slide. อดีตเสียเรียจํานวนเราနိုင်ငံပိုင်းနှစ်ခုကိုခွဲပြီးတော့ရှင်ပြထားတာဖြစ်ပါတယ်အဲတရင်ချက်လက်တွေကိုတော့အဲကောက်ခွန်ကနေပြီးတော့ရရှိထားတာဖြစ်ပါတယ်ဒီပုဂ္ဂလိကပိုင်ကဏ္ဍမှာအဲတိရိစ္ဆာန်ထွက်ပစ္စည်းတွေနဲ့အနည်းဆုံးတင်ပို့ခဲ့တာကိုပဲတွေ့မြင်ရပါတယ်ကျွန်တော်တို့အများဆုံးတင်ပို့ခဲ့တာကတော့အဲစက်မှုကုန်ချောကဏ္ဍဖြစ်ပြီးတော့နိုင်ငံပိုင်နဲ့ပုဂ္ဂလိကပိုင်ကဏ္
chain di satya satla chain di so lo shin american dollar tan maw ma 1000 jaw tin po nai gae bi phit par de hoh chanar lo ya swin ne tin pya mu ga raw dilaw ba ba khmyar jesus de ma de So, our question is, Sammy. Baba, just to my person, I did it. Then, what? Participant, and then soon, but again, I got a little jumpy to the is for promotion, ma. The Pekka and poor substitution, ma. Tabby may, oh, do it. No, do guy, or one of you, we pam a solution, no, or group for a lay. Impossession, pet pinty go, not or yaw, Madonna Pevu. Anyhow, Titi Yagale, Madame Yato Alcono, grew three ale, not the Yamananga, Expo Chin Europe, your head, have Expo promotion and better day, not the other etched day, Expo promotion and better day policy day, Monyama, if you get the charm of your people, not any binary or present of Hanira or Triare. And Janet, but it's a banana, when we are soon to be bar, no good teacher now, let me bar to run it, or sign it, a fine lady. Oh, teaching Ali, me by me. Expo me, I told you, Gala, in Pone, Expo, what up, they had died, Georgie to Puyan Island. Expo me, I told you, Goudras or a bomaro, a china cheshi, right? The magic arrow, technology buying. ပို့ပြီးတော့အထုတ်လို့ရောင်းချနိုင်မယ်ဆိုလို့ရှိရင်တော့အက်စ်ပို့မြန်မာထုတ်တာကောင်းတယ်လို့ပြောနိုင်ပါတယ်။တက်နိုလော်ဂျီဘိုင်းနဲ့ပတ်သက်တဲ့ပစ္စည်းတွေကိုမြန်မာထုတ်တင်တယ်လို့လည်းထင်ပါတယ်။ဥပမာဆော့ဖ်ဝဲပစ္စည်းတို့ဟိုရစွတ်အများကြီးမလိုတဲ့ဖုန်းတို့ဘာလို့ထုတ်တဲ့တက်နိုလော်ဂျီဘိုင်းနဲ့ပတ်သက်တဲ့ပစ္စည်းတွေဆိုလို့ရှိရင်မြန်မာထုတ်မယ်ဆိုရင်တော့နိုင်ငံအတွ
ဒီနေ့ကအတီးနှံနေထွက်မယ်ချွတ်နိုင်တဲ့နေရာစာစပါးတွေထွက်မယ်ဆိုကိုယ်နိုင်ငံရဲ့အဓိကထွက်တဲ့ထွက်ကုန်တွေကိုလည်းများများအက်စပိုးလုပ်နိုင်ရင်ကောင်းတယ်လို့ထင်ပါတယ်အဲ့ဒီအပိုင်းအတွက်ကတော့အက်စပိုးထောက်တာများများထောက်တာကောင်းမယ်လို့ထင်ပါတယ်အဲနံနံပါတ်1ရဆိုလို့ရှိရင်တော့ကိုယ်နိုင်ငံရဲ့ ထုတ်ရောင်းတာရဆိုးနေပတ်တဲ့နော်အက်စပိုးများများထုတ်တာမကောင်းဘူးလို့ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ရဆိုးများများထုတ်လေလေအဲထုတ်ရောင်းနေတဲ့အချိန်တွင်းမှာတော့နိုင်ငံရဲ့ဝင်ငွေကအလွန်ကောင်းမွန်နိုင်ပါတယ်ဒါပေမဲ့ရဆိုးထုတ်တာများလာလို့ရှိရင်ကိုယ်နိုင်ငံအတွက်ကိုသဘာဝဘေးအန္တရာယ်တွေတောင်ဖြစ်ပေါ်လာနိုင်တယ်ပေါ့နော်ဥပမာဇန်ငွေတွေထုတ်တာတွေများတဲ့အခါတို့တစ်တော်တွေတစ်တေအဲတွ
yin kaung nai de le so nai ngai twae chou shi nai de le so yin no export ne import ne balance phit ni ya ro pu bi ro kaung ma de mimi nai ngai ga ho ma twat de
ပြည်မနိုင်ငံတွေဈေးနည်းနည်းနဲ့ရနိုင်တဲ့ပစ္စည်းတွေကိုကိုယ်စီကိုအင်ပို့သွင်းတာတွေကနိုင်ငံအတွက်ကိုကြိုးရှိနိုင်ပြီးတော့ကိုယ်စီကမြင်းများထွက်တဲ့ပစ္စည်းတွေကိုနိုင်ငံခြားကို export တင်ပို့တာကနိုင်ငံအတွက်ကြိုးရှိမယ်ဒါကြောင့်မလို့ export နဲ့ import ကညီမျှဖို့ညီမျှနေလို့ရှိရင်နိုင်ငံအတွက်ကိုပို့ပြီးတော့အကျိုးကျေးဇူးတွေများနိုင်ဖို့ထင်ပါတယ်ကျေးဇူးပါအော်ဒီမှာမေးချင်ပါရှင့်ဘလို့အခြေအနေတွေမှာဆိုလို့ရှိရင်လေကုံသွယ်မှုကနိုင်ငံတကာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ရေးရည်မှန်ချက်တွေကိုအောင်မြင်အောင်ကူညီပေးနိုင်မလဲမသိဘူးရှင့်အားလေးသိချင်ပါရှင့်ဒါလေနော်အခုထက်ထက်ကျော်ဝင်းတမီးမေးတာနော်သူက26ဘလို့အခြေအနေမှာတဲ့တမီးပြန်မေးကြည့်ပါဦးဘလို့အခြေအနေတွေမှာလေကုံသွယ်မှုကနေပြီးတော့နိုင်ငံတကာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ရေးတွေရည်မှန်ချက်တွေကိုအောင်မြင်အောင်ကူညီပေးနိုင်မလဲဆိုတာကိုသိချင်ပါရှင့်ကုံသွယ်မှုဆိုတော့နှစ်ပိုင်းပေါ့เนาะဘလို့အချိန်နေမှာကုံသွယ်မှုကနိုင်ငံတနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ရေးကိုထောက်အကူပြုမလဲပေါ့အဲ့တော့သူမေးခွန်းကကြတော့ကုံသွယ်မှုလို့ပဲပြောသွားပါပေါ့ကုံသွယ်မှုဆိုတော့နှစ်ပိုင်းပါတာပေါ့เนาะ export လည်းပါမယ် import လည်းပါမယ်အဲ့ဒီခါကျတော့ export ဘိုင်းက discuss လုပ်သွားတဲ့လူကလည်း export ဘိုင်းနဲ့စဉ်းစားပြီးတော့ဖြည့်ပေးပါเนาะတွင်းကုန်ဘိုင်းကို discuss လုပ်သွားတဲ့လူကလည်းတွင်းကုန်ဘိုင်းအတွက်ကိုစဉ်းစားပြီးတော့ဖြည့်ပေးပါเนาะအဲ့တော့ထက်တဲ့ကြော်ဝင်မေးတာလေးကိုနော်ဖြစ်ဖို့ဒီပိုင်းတစ်ဖွဲ့စီကနေပြီးတော့ကို့အမြင်လေးတွေကိုပြောပေးပါဟုတ်ဟုတ်အဲ့ဒါဆိုနာမေးရမေးကွန်းကိုသူဖြစ်လိုက်ပါမယ်ဒီချင်းโอเคတိုင်းပြည်ပြည်ကကိုယ်လည်းမလုပ်ရမယ်ဆိုရင်တော့လေအဲကို့နိုင်ငံကအာထားတော့လီဘာအနေနဲ့အင်းလီဘာအနေနဲ့ပို့ပြီးတော့မှအစံပြရလားကပီတယ်အနေနဲ့ပို့ပြီးတော့အစံပြရလားတင်မှာကိုယ်တိုင်မှာကိုယ်နိုင်ငံကလီဘာကအရန်များနေပြီးကပီတယ်အသိမရှိဘူးဆိုတာမျိုးဆိုရှင်နိုင်ငံညာကနေ investment ကိုယ်နိုင်ငံကိုဘယ်လိုရအောင်လုပ်မလဲအဲဆိုရင်ကိုယ်နိုင်ငံညာ investment လာပြီဆိုလို့ရှင်ကိုယ်နိုင်ငံရဲ့လီဘာကိုအသုံးချပြီးတော့မှဒီပစ္စည်းကိုထုတ်ထုတ်ပြီးခါကြမှာနိုင်ငံညာကို export လုပ်မယ်ပေါ့နော်ဥပမာနေရဆို editor ပို့တက်ဆိုလို့ရှင်နိုင်ငံညာကနေတော့ investment ဝင်လာပြီးခါမှာကိုယ်နိုင်ငံမှာထုတ်ပြီးခါကြမှာအာနိုင်ငံညာကိုပြန်ပို့ export အနေနဲ့ပြန်ပို့ထားတာမျိုးဖြစ်နေတာပေါ့အဲ့လိုမျိုးဖြစ်မယ်အဲဒါကိုယ်နိုင်ငံကတကယ်လို့ capital အနေနဲ့ resource တွေမှာ capital အနေနဲ့အရင်များနေရမျိုးဖြစ်လို့ရှိရင်အဲနိုင်ငံကိုယ်နိုင်ငံလိုအပ်တဲ့အရာကိုနိုင်ငံညာအနေလုံးမှာ import အနေနဲ့တင်သွင်းမယ်တင်သွင်းပြီးတော့မှကိုယ်နိုင်ငံမှာပစ္စည်းကိုပြန်ထုတ်ပေးကြမှာအဲ့ဒါရဲ့ result အနေကိုနိုင်ငံညာက export အနေနဲ့ပြန်ထုတ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ capital က capital ကပိုများလာပြီးတော့မှတိုင်းပြည်အနေနဲ့ပုံမျိုးတိုးတက်လာနိုင်မယ်ပေါ့နော်ဆိုလို့ရှိရင်နိုင်ငံလေးကိုလိုမျိုးလုပ်မယ်ဆိုရှင်ကိုနိုင်ငံရဲ့အားနည်းချက် capital ထားအလီဘာအရန်များနေတဲ့နိုင်ငံအလီဘာအနေနဲ့ပေါ်နေပြီးတော့ capital သိမ့်ရှိတဲ့နိုင်ငံဆိုလို့ရှိရင်ကိုနိုင်ငံရဲ့အားနာချင်းဖြစ်တဲ့လီဘာကို resource တွေနဲ့အသုံးပြုပြီးတော့မှနိုင်ငံခြားရင်းနှီးငွေရအောင်လုပ်ပြီးတော့မှပုံမျိုးတိုးတက်အောင်လုပ်တဲ့ capital များပြီးတော့ capital ရှိရောမှကိုနိုင်ငံမှာ resource မရှိတဲ့ဟာတွေကို capital investment လုပ်ပြီးတော့မှနိုင်ငံခြားနေတွင်သွင်းပြီးတော့မှproduction นี่เปลี่ยนထုတ်တာမျိုးကိုနိုင်ငံအာသာချက်ကိုအားနည်းချက်အားနည်းချက်ကိုအာသာချက်ဖြစ်အောင်လို့အာသာချက်တွေကိုလည်းအားနည်းချက်တွေနဲ့ပြန် balance ဖြစ်အောင်လုပ်ပြီးတော့မှ trade လို့ trade လို့မယ်ဆိုရင်တော့ trade development နည်းနဲ့ပြန်အဆင့်ပြေးနိုင်တယ်ထင်နေပြီ။ဟုတ်ပါပြီ။ဟုတ်ပါတယ်။ကိုယ်တည်းပြောသွားတာကတော့အဓိကကျတော့ तू က comparative advantage ကိုအခြေခံပြီးတော့ပြောသွားတာပေါ့နော်။ labor intensive capital intensive ပုံမှန်ကြည့်ပြီးတဲ့အခါကျတော့ကိုကဆောင်ရွက်သွားနိုင်လို့ရှိရင်เนาะဟိုကိုယ့်ရဲ့ဘယ်အပေါ်မှာကိုက intensive ဖြစ်တယ်လဲအဲ့ပေါ်မှာခြေခံပြီးတော့ကိုကအကျိုးရှိအောင်အသုံးပြုပြီးတော့ခါကြတော့ပုံသွင်းမှုလုပ်လို့ရှိရင်เนาะအကျိုးဒီ development အတွက်ကိုအကျိုးကျေးဇူးပို့ရှိတယ်ပေါ့ဒီတိုင်းကြီးပဲเนาะဟို comparative advantage ကိုမကြည့်ဘဲနဲ့ဒီတိုင်းကြီးပဲလောက်တာထက်ဆိုင်ပေါ့เนาะသူပြောရတော့အချင်းချုပ်တော့ဒီချေကတော့အဲ့လိုလေးပဲကောက်ချက်ချလိုက်ပါတယ်ဟုတ်တော်တော်ပြောချင်တာအဲ့လိုပဲပြောချင်တာမလားသမီးဟုတ်ဒီချေဟုတ်ကျွန်တော်တို့နိုင်ငံ import ဟိုဟာဆိုတာ super site ပြောရေးနိုင်ငံဆိုတာတခြားအများစုကကြတော့ site ပြောရေးလို့တဘာဝတင်စားတာရေးကတော့ထွက်တယ်ပေါ့နော်အဲ့ဒီခါကျတော့တခြားနိုင်ငံတွေကို export လုပ်တာတက်စားရင်ကျွန်တော်တို့ကဤပညာတွေသူတို့ရဲ့ infrastructure တွေကျွန်တော်တို့မှာကျွန်တော်နိုင်ငံမှာ infrastructure တွေကောင်းအောင်လုပ်မယ်ပြီးတော့နိုင်ငံခြားကနေပြီးတော့ဤပညာတွေအဲသူတို့ဆက်မှုပစ္စည်းတွေပေါ့နော်ဒါဒီဖြင့်အဲ့ဒီနီးပညာတွေအလုံးကိုကျွန်တော်တို့နိုင်ငံကိုဖိတ်ခေါ်ပြီးတော့တို့နိုင်ငံက investment တွေဆိုရင်လည်းကျွန်တော်တို့နိုင်ငံမှာလုပ်ပြီးတော့ primary product ထုတ်တာတက်စားရင်ဒီ primary product တွေကိုဟိုတက်စစ်မြင်းနဲ့ secondary product ပြီးတော့ရင်တခြားဥမာဟိုဟာ chemical ဟိုဟာဘာနော် metal တွေပါတယ်ဆိုရင်လည်းတို့နီးပညာတွေနဲ့ပေါင်းဆက်ပြီးတော့ဥမာ phone တို့စက်မှုပစ္စည်းတို့အစသည်ဖြင့်ပေါ့နော်တက်စစ်နောက်ထပ်တက်စစ်ထပ်မြင်းနဲ့ပစ္စည်းကိုကွက်ကိုဒီနိုင်ငံမှာပဲ develop လုပ်ပြီးတော့ထုတ်ပြီးမှဟိုပြန်ရောင်းနေဆိုရင်တော့ပိုကောင်းတယ်ပေါ့နော် import အနေနဲ့ဆိုရင်အဲဒီကုန်ကျန်းတွေကိုတွင်းတာထက်စားကျွန်တော်တို့နီးပညာတွေတွင်းပြီးတော့ကျွန်တော်တို့နိုင်ငံမှာထုတ်လုပ်ဖို့တော့အကြံပြုပါတယ်ပေါ့နော်
အဲ့ဒီလိုဆိုရင်ပုံပြီးတော့ဟိုပေါ့ခုနထက်ထက်ကြောင့်ပဲမိသွားတာဘလို့နီလန်းအားဖြင့် ကိုရှိမှမူလရှိနေတဲ့တရားစာတကနေเนาะသူကဒီအပ်ဒီအိုင်းတို့ဘာလို့လာကိုအက်စ်ပို့ပြန်လုပ်ရင်တောင်မှကိုကဘာကိုပဲလုပ်တင်လဲနက်ချရယ်ရီဆိုးစ်ရောမတီရီယယ်တို့နဲ့စာလို့ရှင်ရင်ကိုကဘယ်ကိုပဲသွားတင်လဲဆိုတော့ဟိုတဆင့်ဘယ်လိုအပ်တဲ့ရှိတဲ့ပစ္စည်းတွေကိုပဲသွားတင်တယ်လို့သူကပြန်ပြီးတော့ပြောသွားပါဘောเนาะအဲ့တော့ဒီမှာကျွန်တော်ထပ်ပြီးတော့ပြောမယ်လို့ရှင်ပြောကြပါအောင် แกไปดูว่าบาเปล่ามั้ยเปล่าป่ะดิคุณน่ะเดียวก็เปล่าตัวอ่ะดิโอเคอีสปูเนี่ยอินพุตเนี่ยก็เลเวลผิดมาก้าวเลยรู้เปล่าอ่ะอะอะบาเปล่าเลเวลรู้เปล่ามั้ยเบลานซ์รู้เปล่าเบลานซ์เบลานซ์ขึ้นมาก้าวเลยเปล่าอ่ะอะบาขึ้นเลยบาขึ้นเลยไม่รู้อ่ะอะก็โหเลยโหตัวเทรดเบลานซ์เนี่ยโหเปล่าได้อาคารได้มาเนาะโตเนี่ยเทรดดีเบลานซ์โหที่บ้างเว้ยเป็นไงอยู่ชั้นนั้นแล้วจั่นรู้ขอรับบ่เนาะดิ ကိုနိုင်ငံခြားနဲ့ကုန်သွယ်တဲ့ခါမှာတို့တွေကအဲ့ဒီဟာလေးတွေကိုအမြဲတမ်းကြည့်ရတယ်ပေါ့တို့တွေဘက်ကဘလောက်ရောင်းလို့တို့တွေရှိမှာเนาะဟိုဒီဘောင်းဝင်ပင်ငွေရွှေရှင်းတဲ့ကြမှာတို့ကဘလောက်ရှိလဲတို့ကပို့နေသလားတို့ကလိုနေသလားတို့ကနည်းနည်းပဲရောင်းပြီးတော့များများဝင်ကြတို့ကဘာဖြစ်နေရလဲတို့ကလိုနေမှာပေါ့ဟုတ်တယ်မလားနည်းနည်းရောင်းများများဝင်ဒါမှမဟုတ်လဲလွယ်အောင်ပြောတာပေါ့เนาะများများရောင်း เนเน่เว่ยจ้ะรอโดดิมาพาปะนี่มาเว่ยเลยปုံเว่ยปะนี่มาเว่ยป่ะเออตะชั่วก็เลยเปล่าตาป่ะอกงตวยเลยสุดแรกขาจ้ะรอโกก็เนาะดีเมียๆยาวพี่รอเนาะโหเนเน่เว่ยเว่ยโกสิมาปုံเว่ยชื่อเนี่ยปูก้าวเนี่ยป่ะตะชั่วจ้ะรอแล้วเนาะดีคุณน่ะเปล่าตะโลเว่ยโกสิอ่ะนี่พี่รอไม่ทุ่งลงไหนเนี่ย comparative advantage อย่างเนาะโกบักก็อ้าแน่นี่แหละหาดิตุ๊ยเนี่ยเสียเนี่ยซิตะตะตะๆแน่ဝင်น่ะก้าวเนี่ยโหลตะชั่วก็เลยอโซชื่อตาป่ะだใบแม้รอตะเกเรนจ้ะรอโดดิอ่ะไอ้นี่เนาะดี တကယ်တမ်းကုန်သွယ်တဲ့ခါကြလို့ရှင်เนาะကိုကကြီးပဲအမြဲတမ်းเนาะတစ်ဖက်သက်အားတာနေတဲ့ခါမျိုးလည်းမဟုတ်ဘူးပေါ့ကိုအားတာတဲ့ခါလည်းရှိတယ်ကိုကအားနေတဲ့ခါလည်းရှိတယ်အဲကြောင့်လဲ trade မှာ surplus ရှိတဲ့ခါလည်းရှိတယ်deposit ဖြစ်တဲ့ခါလည်းဖြစ်တယ်เนาะအဲ့တော့ဟိုပုံမှန်အားဖြင့်တော့ဒီ surplus တွေအများကြီးဖြစ်တာကလည်းเนาะနောက်ကျရင်ဒီကုန်သွယ်နေတဲ့အခြေအနေတွေဘာဖြစ်စေလဲเนาะ problem တွေဖြစ်စေတာပဲဒီလိုပဲပေါ့ကိုကအမြဲတမ်းလုံငွေနဲ့ယူပဲ trade deposit တွေနဲ့ယူပဲသွားတော့လဲကိုဘက်ကမျက်နှာမှုတွေရှိတာပဲအဲကြောင့်တတ်နိုင်သလောက် not trade balance အနေထားလေးကိုရအောင်ထိန်းနိုင်အောင်ကောင်းတယ်လို့ပြောတာဒါပေမဲ့တကယ်ကကြတော့ဘာကိုပဲအဓိကကြည့်တာလဲဆိုတော့ဒီ dance or trade ကိုပဲအဓိကကြည့်တာပေါ့နော် dance or trade ဆိုတာကကြတော့ကိုကပို့ကိုဒီရောင်းလိုက်တာကနေတို့ရှိကိုပြန်ဝယ်နိုင်နဲ့ပြန်သွင်းနိုင်နဲ့သွင်းကုန်ဘယ်လောက်ရှိလဲအဲ့ဒီအချိုးစားကိုပဲကြည့်တာပေါ့အဲ့ဒီအချိုးစားကကိုဘက်ကအားတာလေးကိုဘက်ကကောင်းလေးလေပေါ့ကိုကနေပို့ကုန်နည်းနည်းရောင်းပြီးတော့တို့လိုချင်တဲ့သွင်းကုန်ကိုများများဝယ်နိုင်ရင်အဆင်ပြေတာပဲဆိုချင်တာကကတို့က ဆက်တော့လာဖို့ရောင်းလိုက်တယ်ဒါပေမဲ့ကိုလိုတဲ့ပစ္စည်းကိုဆက်တော့လာမှာတို့တွေကကိုလိုတဲ့ပစ္စည်းများများရအောင်တို့ကပြန်ဝယ်နိုင်ရင်เนาะအကောင်းဆုံးပဲပေါ့เนาะအဲ့တော့ဟိုဒက်ဘတ်ဒက်ဘတ်ဇစ်နဲ့ပဲသွားတဲ့နိုင်ငံတွေလည်းအများကြီးရှိပါတယ်ခုဆိုလို့ရှိရင်လေပြီးတော့တနိုင်ငံမှာတော့တနိုင်ငံနဲ့တော့ဒက်ဘတ်ဇစ်ဖြစ်ပြီးတနိုင်ငံနဲ့လည်း surplus ဖြစ်နိုင်တယ်လေနိုင်ငံတစ်ခုချင်းစီကတယောက်နဲ့တယောက်မတူဘူးပေါ့ဥပမာအဖြစ်USA အမေရိကန်နဲ့ကုန်သွယ်တဲ့ခါမှာ deposit ဖြစ်တော့လေเนาะတခြားနဲ့ကုန်သွယ်တဲ့ခါမှာ အဲ့တော့ supply ဖြစ်ချင်လဲဖြစ်တာပေါ့အဲ့တော့ပြန့်မြန့်ခြင်းအားဖြင့်เนาะဟိုနိုင်ငံနေအများကြီးနဲ့ကုန်သွယ်တာဆိုတော့เนาะသူကပြန့်မြန့်ခြင်းအားဖြင့်เนาะเนาะကိုယ့်ရဲ့အဝင်အထွက်ညီနေတော့ပိုကောင်းတာပေါ့အဲ့ဒါလေးကိုပြောတယ်တကယ်ကတော့ဘာကိုပဲကြည့်လဲဆိုရင် tensor trade ကိုပဲအဓိကထားပြီးတော့ကြည့်တာပေါ့เนาะကိုရောင်းလိုက်တဲ့export ပမာဏကနေကိုဒီသွင်းကုန်ကိုဘယ်လောက်ထိသွင်းနိုင်မလဲဆိုတာကိုတော့အဓိကစဉ်းစားတာပေါ့ဟို trade subject ကဒီမှာမတင်သေးလို့ပေါ့เนาะ trade subject ကို subject ဘာသာရပ်တစ်ခုအနေနဲ့ detail ပြောတဲ့အခါကျတော့ဒါကနာမှာပေါ့အခုဟာကျတော့ trade ဆိုတဲ့သဘောတရားကိုဘာနဲ့ပဲကြည့်မှလဲဆိုတော့ကုန်သွယ်မှုလှုပ်ခြင်းသည်တိုင်းပြည်ရဲ့ဖွံ့ဖြိုး
total mu atwet ko no blo strategy de tong wa ma le blo athau ku pyu le blo sat sat le paw kong twet mu a kaung na ga dai mi yo de ba lom man phit se de la kong twet mu a kaung ne so le kha ma kong twet de so le kha ma da so yin a yang wae de po kaung ne no a pe yu de po kaung ne da so lo shin dai mi yo po pyu de ba lom man phit se de la ye bu ya yu sa ro do de di no micro de macro de sa tin ga de ya do de ba pyo ka le ho principle ma de ya principle number 3 la ma ti u trade di pa win tu a long go ba phit se le better or phit se ko kaung se di ko kaung se le so lo shin yin da so yin kong twae yi lou saung na di po kaung se le lo pyo de twae kong twae yi lou saung na di ba o a pe le de ba long man go a pe de lo do ga ye bu ya ba long lo ya le tong tat lo ya le da di tu ye mu la principle ma le ko a pyo da da ba me trade lou dai go ဒီဘလုံးမန်ကိုเนาะတကယ်ကြီးရောအထောက်အကူဖြစ်စေလားလို့ပြောတဲ့ခါကျတော့ဘာတွေဖြစ်လာလဲเนาะဒီခုနပြောတယ်လို့เนาะစဉ်းစားစရာချက်တွေရှိလာတာပေါ့အဲ့တော့ကုံွယ်ရတယ်ဆိုကြတဲ့ကိုကတို့တွေကကိုကလည်းရောင်းရမယ်ကိုကလည်းဝယ်ရမယ်เนาะနှစ်ဖက်ပေါ့ကိုကြီးပဲရောင်းလို့လည်းမရဘူးကိုကြီးကပဲဝယ်နေလို့လည်းမရဘူးအဲ့ဒီခါကျတော့အဲ့မှာမူကိုစဉ်းစားရတာပေါ့ခုနပြောတဲ့မူငါတို့ကများများရောင်းပြီးတော့နည်းနည်းဝယ်မလားအဲ့တော့များများရောင်းခြင်းအပြင်ဒုတိယရဲ့ဖွံ့ဖြိုးတိုးတက်မှုဒုတိယနိုင်ငံရဲ့ growth ဖြစ်မှုဒုတိယရဲ့เนาะအလွယ်ပြောရရင်เนาะเนาะဒီအဆင်ပြေတာပေါ့เนาะလူတွေရဲ့ကောင်းကျိုးရရှိမှုပုံများတယ်ဆိုတော့စဉ်းစားတာတစ်ဖက်ပေါ့အဲ့ဒီအဲ့လိုမှုနဲ့တွိုင်းတို့ကဘာလို့ပြောလိုက်လဲ expo promotion ပေါ့များများပါလုံးလဲ expo ကို promotion လုပ်တဲ့နဲ့ expo တွေတွားတဲ့နဲ့အဲ့မှာမှတခါမဟုတ်ဘူးအဲ့လိုနဲ့မတွားတဲ့မှုเนาะကိုကတော့ဘာလုပ်မလဲexpo တော့ရှိရမယ်အဲဒါပေမဲ့သူများရှိရ input ကိုတတ်နိုင်သလားမသွင်းအောင်ကိုယ့်ဘက်က input substitution တွေထုတ်လုပ်ဖို့စဉ်းစားတာအဲ့ policy ပေါ့ကိုသိမြောင်းကလည်းနေပဲစေရောင်းလဲရောင်းနေမှာပေါ့ဒါပေမဲ့ကိုသိမြောင်းကလည်းနေပဲစေသူများသွင်းလာမယ်ဟာတွေတို့သွင်းကုန်တယ်အများကြီးတုံးနေတာတို့တွေရဲ့เนาะဒီထုတ်လုပ်မှုပိုင်းမှာတို့နိုင်ငံရဲ့ထုတ်လုပ်မှုပိုင်းမှာเนาะသွင်းကုန်အစားထိုးတော့ထုတ်လုပ်မှုကိုအားပေးတယ်မူဝါဒကိုတွားတာကပို့ပြီးတော့အဆင်ပြေတယ်ဆိုတော့เนาะလမ်းကြောင်းနှစ်ခုလည်းเนาะငင်းပွားစရာတွေရှိလာတာပေါ့အဲ့တော့ဒီအဲ့ဒီနှစ်ခုမှာတို့ရဲ့အမြင်တွေမျိုးစုံတွေရှိလာတာပေါ့เนาะဟိုသွင်းကုန်ကိုအစားထိုးတင်သလားเนาะဒါမှမဟုတ်ရင်ပို့ကုန်ကိုများများပို့တင်သလားပေါ့เนาะဒါပေမဲ့လို့တကယ်တမ်းကျတော့သွင်းကုန်စားထိုးတဲ့မူဝါဒဆိုလို့ရှိရင်လေရေပူရပြောရလို့ရှိရင်တို့တွေsocial link ခင်မှာကျင့်သုံးခဲ့တဲ့မူဝါဒတွေအတွင်းကုံစားထိုးတဲ့မူဝါဒတွေပေါ့ဟုတ်တယ်မလားနိုင်ငံတခြားနိုင်ငံပစ္စည်းတွေကိုတိတ်မသွင်းမှုပြည်တွင်းမှာပါဖြစ်မလဲဖူလုံအောင်လုပ်ရမယ်เนาะပြည်တွင်းလုပ်ငန်းတွေကိုပါလုပ်ပေးရမလဲအကောက်ွယ်ပေးရမယ်เนาะဟိုအဲ့တော့ဒီလိုတွင်းကုံစားထိုးခြင်းအပြင်တို့တွေဒီဘာတွေလည်းဖြစ်မလဲအဲ့မူဝါဒကိုကျင့်သုံးခြင်းအပြင်တို့တွေရဲ့နိုင်ငံချောင်းတွေเนาะဒီယိုစီးမှုလည်းပါဖြစ်သွားနိုင်တယ်တက်တာသွားမယ်ပြီးရင်သူများကိုအမကိုအောင်ပေါ့เนาะဒီဆိုချင်တာကတွင်းကုံတစ်ခုဟာဒီတခြားနိုင်ငံတစ်ခုပေါ်မှာမိခိုပြီးမှဒီကုန်ပစ္စည်းကတို့ချီမှာတို့မှမသွင်းမရတော့ဘူးဆိုတဲ့အနေအထားမျိုးဆိုရင်တို့ရဲ့ influence တို့မှာပါဖြစ်နေမှာအများကြီးရှိနေနိုင်တယ်ဒါကတော့အဲ့ဘက်ကယူဆဘက်ကပြောတာလေပေါ့နော်အဲ့ဆိုလို့ရှိရင်ပို့ကုန်မြင့်တင်ရေးဘက်ကကြတော့ဘာပြောလဲနော်ဒီမှာကိုရီးယားပို့ကုန်ကိုမြင့်တင်ပြီးတော့ဟာကြတော့တို့ကိုနော်နိုင်ငံတကာနဲ့ကုန်သွယ်ဆက်ဆံခြင်းအပြင်ဘာတွေရလာမလဲအပြန်အလှန်ကုန်သွယ်ရနေတို့တွေဘာရလာမလဲနော်ဒီကိုလည်းအကျိုးမြတ်ရမယ်နောက်ပြီးတော့ဈေးကွက်တွေချက်ထွင်နိုင်မယ်เนาะနိုင်ငံသားအန်နင်းလည်းရမယ်နောက်ပြီးလို့ရှိရင်သူများဘက်ကဝင်လာတာကိုလည်းလက်ခံတဲ့အတွက်တို့ရပါရမလဲเนาะအခွန်အောက်တွေလည်းရမယ်နောက်ပြီးရင် wall price နဲ့ door price နဲ့เนาะဒါဆိုရင်သူများနိုင်ငံပစ္စည်းရတို့တွေရှိကိုတက်တက်တတာနဲ့เนาะတို့ကလည်းသူများကိုတွားရောင်းတယ်လို့သူများပစ္စည်းရတယ်တို့ရှိကိုတက်တက်တတာနဲ့ဝင်လာဖြစ်တဲ့အတွက် comparative advantage အရဆိုလည်းတို့ရပါရှိလာနိုင်တယ်အကျိုးကျေးဇူးရှိလာနိုင်တယ်ပြီးလို့ရှိရင်အပြန်အလှန်ကုန်သွယ်ခြင်းအပြင်နည်းပညာတွေလည်းပါဖြစ်နိုင်တယ်ရနိုင်တယ်အဲ့လိုပေါ့ရေဝီရယူဆချက်တွေเนาะအဲ့ဒီဟာတွေကမတိုင်ခင်မှာတော့เนาะခုနပြောလာတဲ့trade ကိုเนาะ trade ပေါ်မှာမြင်တဲ့အမြင်တွေကလည်းမတူဘူးပေါ့เนาะတစ်ဖက်ကကြတော့ trade ပေါ်မှာဘာမြင်လဲအ trade ရှိခြင်းဒီเนาะကုံသွဲရေလွတ်လပ်စွာကုံသွဲတာပေါ့နော်လွတ်လွတ်လပ်ကြိုက်တယ်လို့ကုံသွဲနိုင်ငံတွေကအဲ့လိုကုံသွဲတာဟာကောင်းတယ်အဲ့တော့လွတ်လပ်စွာကုံသွဲမှုပေါ့ကိုလည်းရောင်းသူလည်းရောင်းကိုရောင်းရင်ကိုက export ပေါ့သူရောင်းရင်ကိုရှိမှဆိုရင် import ပေါ့အတူရှိရတော့ export ပေါ့အဲ့လိုအပြန်အလှန်ကောင်းတယ်ဆိုတော့နော်အမြင်လည်းရှိတယ်တစ်ဖက်ကကြတော့မဟုတ်ဘူး trade ဆိုတာနော်ကိုကပဲရောင်းချင်တာကိုရောင်းရမယ်ဆိုကိုကပဲရောင်းချင်တာသူများရှိရဝင်လာရင်နော်တားချင်တယ်တနည်းအားဖြင့် trade ကိုဘာလုပ်ချင်လဲ restriction လုပ်ချင်တယ်အတားအဆီးတွေလုပ်ချင်တယ်ဘေးရီးယားတွေလုပ်ချင်တယ်နော်သူကတော့မကောင်းမြင်တာပေါ့နော်ကုံတွယ်ရေးကိုအရန်ကြီးဖွင့်ပေးတာမကောင်းဘူးနော်အဲ့တော့ခါကြတော့သူ့ရဲ့အကန့်အသတ်နဲ့အတိုင်းတာနဲ့ပဲကိုရောင်းကြရင်နော်
ก็ตัวเมียเอาตัวไปรอเอ็กซ์โปลงเช่นเนี่ยตัวเมียกูสิตัวนั้นเหมือนส่วนเนาะไปไปรอเนี่ยมันขันเจนามอยู่เลยสิเลยเราเข้าใจเทรดบอมาเนาะเทรดบอมาอันนี้เนี่ยที่มาเลยเนาะดิเจสบอกที่มาเลยป่าวเลยเทรดบอมาออดิสเมอาจูแมนเนี่ยสิเลยนาบิโลเชียนเนาะดิโซเมียนเนี่ยเนาะเบสิสเมอาจูแมนเนี่ยสิเลยไอ้ข้าเจ้าเนาะเทรดคุณอาเปียวเลยถ้าได้จองเป็นเปียวตัวอะไรหาบ่เทรดหาจะเป็นเราเมืองพิเศษลำพิเศษลาลูกเปียวเลยเช่นมาที่อันน
ဒီမှာเนาะသူကဒီတကယ်ကြတော့လေเนาะဒိုးတွေရဲ့ primary export ဒီပေါ့တို့တပထူးသဖြင့် Nyamia gong to a lily, Korea, Pari, Miala, Lily, try the Wara Lily, Miala, no, Zitta, the Tale, Tonai, Nakunabio, Nibian, Yame, Tak, Gong, Nepega, Nibo, primary goes a primary product, the year, no? Well, watching a blue bomb, a dog of meaning, Hobaka, some moon and a bomb, a meaning. Or throw some moon and a near chin, you wet jib your guapa loa, yangwara. Yangwara Kajaro, who throw bomb my life, you go meawara, she goes, go meara, she did not chat in my body, the mother to a papio dollar, so you know, primary expo, yeah, not the waterman, the limited net, she is right, the chip, no? Not at the quajaro, the no primary. Product of Edua, Yambi or Topian, which are to a power lane. The primary product and is sent to beauty and hare. You see, Cho, do a pian doing. You're the Nadagar of Goa Gongsan Yang like that. Being Goa, Topia, Gonga Gongjo, I had a puna to your attendance or triple. Go young and see a jar or no, oh, Gongjamption or Zia, Oponia. ဆိုရအောင်အသက်တာလည်းဈေးဖြစ်နေမယ်ဟိုဘက်ကကြတော့အဆင့်မြင့်နေပညာတော့တုံးထားပစ္စည်းဆိုတော့ကိုယ်ကအဲ့ဒီပစ္စည်းတွေကြောင့်ကိုယ်ဈေးကြီးနဲ့ပြောင်းရဆိုတော့တန်တော့ထရိတ်မှာတို့တွေကနော်ကိုရောင်းရတဲ့အိတ်စပို့ပေါ်မှာပြန်ရတဲ့အတွင်းကုန်ပေါ်မှာနားလည်းပါဖြစ်လေနဲတာပေါ့နော်အဲ့ဒီသဘောလေးကလည်းတစ်ခုရှိတယ်နောက်ထပ်တစ်ခုကကြတော့နော်သူကဒီဘာပြောလဲဆိုလို့ရှိရင်နော်ဒီ ကိုရေရဲ့เนาะသူတို့ရှိရနေပဲကိုရေအတွင်းနဲ့ကိုကိုယ်တိုင်ရဲ့เนาะဒီဒီမှာစကလုံးတုံးထားပါတယ်ဟာရဘယ်လူပရိုဒတ်ကိုအက်စပို့လုပ်ဖို့ကိုကြတော့သူကဘာဖြစ်သွားရောလဲเนาะဒီစွမ်းရည်တွေကြတော့အားနေသွားတယ်ပေါ့เนาะကိုကဒီလိုမျိုးသူတို့နဲ့ရှင်ပြိုင်ပြီးတော့ကိုကထုတ်ပြီးတော့မရောချနိုင်ဘူးမလုံနိုင်ဘူးပေါ့အဲ့တော့အဲ့ဒီအချက်တွေကသူကဒီမှာပြောထားတယ်အဲ့တော့ဒီမှာသူကဘာပြောလဲဆို
ဒီကိုလည်းပါတယ်เนาะထရိတ်ပေါ်မှာသူကထရိတ်ကအရင်ကြီးကိုဟိုလေအများကြီးမလုပ်တဲ့မူဒါစီတင်နဲ့လစ်မစ်နဲ့လုပ်တဲ့နဲ့ဆိုတော့အမြင်မှာသူကဘာပြောသွားလဲဆိုလို့ရှင်เนาะဒီ အဲ့တော့ developing country တွေမှာဘာယူဆပဲကိုအာတန်လာလေ import facility solution ပဲကိုအာတန်လာဘာဖြစ်လို့လဲငါတို့ရောင်းတဲ့ခါကျတော့ငါတို့ဘက်ကဘာဖြစ်နေလဲအဟိုအာတာချက်မရှိနေတယ်ပေါ့အာတာချက်တိတ်မရဘူးပေါ့သူတို့ရှိရနေငါတို့ပြောင်းဝယ်တော့သူတို့အရန်နေအားနေတာအာတာချက်တရားအဲ့တော့ခါကျတော့ငါတို့ဒီ export promotion ကိုသွားမယ်စာเนาะimport facility solution ကိုဘာလုပ်တဲ့လဲပို့ပြီးတော့သွားတဲ့လဲဆိုတာကထရိတ်ပေါ်မှာเนาะဒီပုံစံမှုပေါ်မှာဒီခုနပြ
institution ပို့လုပ်တဲ့ ਨੇ developing country တွေအနေနဲ့ဆိုပြီး developing country တွေဘက်ကလည်းအဲ့လိုမြင်လာတာပေါ့ဒီမှာဆိုသူကဘာပြောလဲဆိုလို့ရှင်လေကိုက export တွေအားတဲ့ develop country တွေဘက်ကိုသွားတဲ့အခါမှာတဲ့သူတန်ဖိုးတွေအားเนาะတိတ်ပြီးတော့များမလာဘူးတဲ့เนาะဘာကြောင့်လဲဆိုလို့ရှင်ရင်တဲ့เนาะဒီ develop country တွေဒီတဲ့เนาะဘာတွေကိုပဲတုံးလဲရှိလဲဆိုရင်တဲ့เนาะဒီမှာခုနကပြောသွားတဲ့เนาะ intensive တွေပေါ့နော် material intensive တွေကိုသုံးတာထက်ဆိုင်ရင်နဲ့နော် low technology တို့ material intensive ကိုစီသုံးတာထက်ဆိုင် high technology တို့ scale intensive product တွေကိုပို့သုံးချင်လာတယ်ပေါ့အဲ့တော့အဲ့အရာတွေကကျတော့ကိုကမထုတ်လုပ်နိုင်သေးဘူးခုနတော်တော်ဝင်ပြောသွားတာထမလဲအဲ့လိုသဘောလေးအဲ့သဘောပါပဲနော်ကိုရဲ့ intensive အရာကိုကနော်အဲ့လိုဟို scale ကို intensive လုပ်တဲ့ဟာမျိုး technology high technology intensive လုပ်တဲ့ product မျိုးမထုတ်လုပ်နိုင်တော့ကိုရဲ့ export ရဲ့ value ဟာတဖြည်းဖြည်းနဲ့ပါဖြစ်လာတယ်develop country ပို့တဲ့အခါမှာကိုကမရှင်းပြိုင်နိုင်တော့ကိုကကြာတယ်လေအဲ့ဒါတစ်ခုပေါ့နော်အဲနောက်ထပ်တစ်ခုကကြာတော့နော်ဒီအဲ့ဒါနဲ့တွဲပြီးတော့နော်သူက raw material ပေါ့ကိုက raw material ရောင်းတာ ਉਹ raw material ရောင်းတော့သူတို့ရဲ့နော်နည်းပညာတုံးတဲ့အပေါ်မှာလိုက်ပြီးကိုရဲ့ raw material ရဲ့ဝယ်လို့အားရတယ်သူတို့ဘက်မှာကြာမယ်ပေါ့နော်နောက်ထပ်တစ်ခုကကြာတော့ဒီသူကဒီမှာဘာပြောလဲဆိုတော့ raw နောက်ထပ်တစ်ခုဘာကြောင်းလဲကို raw materialရောင်းတဲ့အခါမှာလေတချို့ raw material တွေကိုတဲ့ဒီ develop country တွေကသူကလေအများအားဖြင့်တည်ထွင်ကြံစနေရမှာလားတည်ထွင်ကြံစနေတော့ကွာအရင်တော့ raw material 10ဟိုထားပါတော့ဟို10ပေါင်300ရင်နော်အလေးချိန်နဲ့ပြောရင်10ကီလို300ရင်အခု10ကီလို30ရမလို့ပဲနဲ့ကုန်ပစ္စည်းကိုပို့ထွက်အောင်နည်းပညာအစ်စ်တွေသူတို့ကဘာလုပ်လာလဲစဉ်းစားလာတဲ့အခါမှာနော်ဘာကြောင့်လဲကိုယ့်ရဲ့ export ဟာနော်တဖြည်းဖြည်းနဲ့သူတို့ဘက်ကကြတော့တို့ရှိကို export တွေများမယ်တို့ဘက်ကကြတော့တို့ရှိကို export တွေနည်းလာမယ် developing country တွေအကဲဘာကြောင့်လဲနော်ဒီ raw material ရဲ့နော်အသုံးပြုတဲ့နော် efficiency တွေသူတို့ကတိုးအောင်လုပ်နိုင်လို့နောက်ထပ်တစ်ခုကကြတော့နော်ဒီနည်းပညာတွေတိုးတက်လာတဲ့အများဘာတွေများလာလို့လဲဆိုတော့ဒီ synthetic တွေပေါ့နော်အဲ့တော့ rubber ဆိုလဲ rubber 2ပေါ်လာတာမျိုးတို့အစုံပေါ့လေအဲ့ခါကျတော့တဘာဝ rubber တွေဘာတွေ300ရာမလို့တော့တာမျိုးပေါ့အဲ့တော့ဒါဆိုရင် rubber တင်ပို့တဲ့နိုင်ငံတွေအတွက်ဒါဟာဘာဖြစ်လာလဲစိန်ခေါ်မှုတရက်တည်းဖြစ်လာပေါ့နော် rubber မှမဟုတ်တခြားဟာတွေလည်းဒီလိုပဲပေါ့အဲ့လိုနော်အစားထိုးပြီးသုံးလို့ရတယ်သူတို့ဘာလုပ်လာလဲဒီထွင်ကြံစလာတာပေါ့နော်အခုဘာပဲပြောပြောလေလောင်စာတောင်မှဟုတ်တယ်မလားလောင်စာတီတို့ရဲ့ main လောင်စာတီပါပဲလေ why မယ်ပေါ့ရေနံမယ်ပေါ့ရေနံတို့ gas တို့တဘာဝတန်းခွေတို့လေဒါမဲ့ main လောင်စာကိုငါတို့ဘာနဲ့အစားထိုးမလဲဆိုတဲ့ကိစ္စတော့မှအမြဲတမ်းစဉ်းစားနေကြတာပဲမဟုတ်ဘူးလားအဲ့တော့ဒါဆိုလို့ရှိရင်အဲ့တခုခုမြန်းတာเนาะတကယ်ကိုအများကြီးပေါ့เนาะဒါတကယ် mass production နဲ့အစားထိုးနိုင်တာတခုခုဖြစ်လာရင်ခုနပြောတယ်เนาะဒီ wine resource ကိုရောင်းနေတဲ့နိုင်ငံတွေအတွက်တော့ဘာဖြစ်သွားမှာပဲလဲအကျက်သေးဖြစ်မှာပဲပေါ့နော်အဲ့လိုမျိုးအဲ့တော့ဘာတွေတီထွင်လာတာလဲဒီ synthetic တွေတီထွင်လာတာမျိုးပေါ့နော်အဲ့တော့ cotton ဆိုလဲနော်ဟို cotton မှာသူက cotton အစားထိုးနိုင်တဲ့ဟာတွေတီထွင်လာတာပေါ့နော်နောက်ထပ်တစ်ခုကကြတော့ဒီတို့တွေရဲ့ raw material တွေကြတော့နော်အဲ့လိုလေ inelasticity အရာဆိုလို့ရှိရင်နော် inelasticity ကဘာဖြစ်နေလဲဆိုလို့ရှိရင်သူကနေနေတာပေါ့เนาะအဲ့ဒါတခုပေါ့နောက်ဒီဖွံ့ဖြိုးရေးပြည်နိုင်ငံတွေကလေစက်မှုကုန်စည်ကြီးပဲသူကအများအားထုတ်နေတာကြီးမဟုတ်ဘူးလေသူတို့နိုင်ငံမှာလည်းဘာထုတ်လဲเนาะ primary product တွေထုတ်တာပဲအဲ့တော့သူတို့ဒီเนาะနီးစနစ်အစ်စ်တွေရလာတာ ਨੇ မြားသူတို့ချီမှာ primary product ကဥမာကွယ်တို့ပြောချင်တာကဲဆိုပါစို့ဟိုဂျပန်ပဲ site ပြောစရာမြေရန်နေတာပဲအရင်တော့ကဲကိုရှီယာနေတာဥမာပြောပြတာเนาะကိုရှီယာနေဆောင်ဝင်ရတယ်ဆိုပါစို့အဲ့မဲ့တို့မှာเนาะအစ်စ်အစ်တွေကိုတို့ကစဉ်းစားလာတဲ့အခါမှာကဲမျိုးကောင်းမျိုးတန့်တုံးမှလားစိုက်နီးစနစ်ပြောင်းမှလားဘလို့လုံးမှလဲဒီမြေနေရာချင်းချင်းလေးကိုပဲဘယ်နှကြိမ်ပြန်စိုက်မယ်ဆိုတော့ rotation ကိုသွားမှလားအဲ့လိုလုံးလာနိုင်လို့ရှိရင်တို့ကဘာရှိလာလဲဒီစိုက်ပြိုးရေး product ပဲတို့ရှိမှာဘာဖြစ်လာလဲဒီနေရာဒီမြေဒီလူနဲ့ပဲတို့ကဘာဖြစ်လာလဲပို့ပြီးတော့မြန်မြန်ရအောင် production လုပ်နိုင်အဲ့တော့ primary product မှာတော့တို့ကပို့ပြီးတော့ဘာဖြစ်လာလဲပို့ပြီးတော့မြန်မြန်ထုတ်နိုင်တော့ကိုယ့်ရှိရာ primary product ကို export လုပ်ရတာဘာဖြစ်ကောလဲခက်လာတာပေါ့เนาะခက်လာတယ်အဲ့တော့ဟာကြအဲ့ဒီဟာတွေကဘယ်ဘက်ကိုဥတီလာလဲခုနကသူတို့ပြောတဲ့เนาะဟိုဘယ်ဘက်ကိုဥတီလာလဲဆိုလို့ရှိရင်ဒါဆိုလို့ရှိရင် export promotion ကငါတို့တွေเนาะဟို export promotion နဲ့ဆိုင်ရင်ဘယ်ဟာအသင့်တော်တယ်လို့သူတို့ကပို့ထင်လာလဲเนาะ import substitution ကအဲ policy ကပို့ပြီးတော့ငါတို့တားရမယ်เนาะအကောက်ခွန်တွေအများကြီးကောက်ရမယ်เนาะကိုယ့်ဘက်ကအားတောင်းလောက်ရမယ်เนาะအဲ့ခါမှာเนาะသူတို့တွေဒီ trade ကိုတားတဲ့ဟာတွေပေါ်လာတာပေါ့ပြီးတော့ကိုက import substitution ပေါ့ကိုကြည်တွင်းလုပ်ငန်းတွေကိုအားပေးရမယ်ဒီကိုနိုင်ငံထုတ်ကုန်တွေကိုအားပေးအောင်လောက်ရမယ်เนาะအဲ့တော့သူများကမမီခေါအောင်လောက်ရမယ်ဒါမျိုးတွေဖြစ်လာတာပေါ့ဒါပေမဲ့တစ်ဖက်မှာတကယ်တမ်းကျတော့เนาะ
any harley, eh, party less shilale, the carpian bureau, Expo Bagala, don't let to papiole, Expo Ajano, like your apple. Commutation Shima Gama, Jamago, Babi Tavena, commutation is Shiloma, Bianca Shima Papiana Male. Uri, yes, they were Tema, no, the Sareale, do economist mape, however, Uzapirale, commutation the power of Chile, efficiency of Chile, so commutation she efficiently popped up, or not efficiency of Pobu Papiacele, Tessirabo, resort location of Po Gansirabo, no, or Bianca Tolo Chin Abhin, no Gonjanzi Gule, Yamian Gonjanzi Gule Papiacele, Jazile, the consumari bot the niabhi, not do a lupesity alone at the end already, Musa, Miamiao, Gangang, don't worry, bo, no, and unless a bureau to a papiole, no, deep, Kunabio de Lube, no, combination, go, Mientene, combination, Mientene, de Pata Lale, efficiency, Delame, efficiency, Delaye, no go to the Tokon Liale, Pobido Papilamle, Gangame, Dota Lame, Dinandinam, I remember, neighbor, go let it is in Lama, but to Yane Piamesuro, no, Nibinari Papilamle, Pobido. Gown lambebo, no, Arakajaro D, the nine the law, Gosia Birenunganiale, no, Luko, Lepsipiro, Pogone, Musare, no, Shenine Hario, Gosenza lambebo, no, now Bira Kajaro, Dima Papiole, Solosin, no, the economic group, no, the Pobiro Yazirebo, Arikajaro, the Lululala Gondo Agendi, no, Dumiao, Leswes on Ayalde, Coco Gule Palo Ayale, Mintea, Yaldebo, Arakajaro, Gule. Tolo young chapel, no, Dumia, yeah, Tolo young chapel, and look at me, but Dara, Jamian, do a mimian, pure like dabba, no? Oh, Mimian, live pure like dabba, di maro, chabda, doe maro, pelopons and lalas, and patamauzo, tray boma, no? Tray she dinner, machine dinner, tray go, quin dinner, no? Tray go, dabby or not, gantan and liminary, no dinner, who let me in a pool to a yen chap yare, and a chap yabima, to a power to a less solution, no strategy in a cool to a rabble, no? Pane panele solution, not do it yore, no? The equal promotion or not, in both institution of one. Oh, sorry, equal promotion in both institution, I mean, but I repeat a catalog to a power yore, that's when you trade for toga, no? Pardon. Trego, no trebo ma, a gown in a luya, bloom in lay, no, so mean and luya, bloom in labor, or diga, the gaja or the groom the puzzle, diga, no, j on payame by a 2.5 paper, no, demand, trade strategy, ne, policy, debo, no, that or traditional trade strategy and policy look your letter visible, no, visit ma, partially. The Pekka is for promotion she did, the Pekka partially, in both a situation she did, is for promotion jar to a power gira. Being or Gibio Hadaro, being to Mamia, come to Mamia, young women, no, Ariane, Biron, Aroya, Punjo, Totemo, Yame, no, or a free trade go, Abime, or as well promotion to that free trade of your address, goods and services, Jibe Mahobu, no, Marode Pariba Domle, Marodia Capitario, no, Tanaka, being Cisan, no, Wakazi or Dimaso, I look your tare, no, enterprise it on Gau, no, my student native, I do up your tare, no, at all, Tario go, no, Palomale. A gong long di, no? It's for promotion to the dua, our looking strategy, ne, tuame. Tari gong long di pap siamle, angorish abiame, a demasu dua papiole, no? Dima, free trade, lamaga. Free trade later could am ho good again, no? It's for promotion, no sedra, sepi lara. It's for promotion of donjin abi, our looking, development policy, or sepiro yau de, no? Puna dubiorari, a gong long, no? The open system or communication a gong long time, et tuna sentin bet. ตุนัสสัญญะบกจารอบะยะนี่เฉิกกันไปล่ะเลยอินโพสซิจูชั่นอินโพสซิจูชั่นตัวโตก็คนနိုင်ငံရဲ့ဖူလုံဖို့ခုနပြောသလိုသူများအောင်အမကိုရဖို့သူများမြန်ငါတို့ရှိဦးမရောင်းတော့ရင်ငါတို့ကိုအဲ့ဒီကနေချုပ်ကင်ထားတာပေါ့เนาะတခုခုမရောင်းမင်းနဲ့မင်းတို့ပြဿနာတခုခုဖြင့် เนาะกูเนี่ยပြည်တွင်းလုပ်ငန်းတွေကိုအားပေးရမယ်เนาะနောက်ဒီကိုမှရှိနေတဲ့เนาะ Onsite or not develop, development, and now being to ask for low channel to control, Daya O,
no di Disney di ma tu no tru ko dai tru tru akon long control lou chin ne no ai kha ja ro tru ba cha le tru cha le policy di ba o cha le athu thapin no be bet ko yin cha le ko ye naingan da ko ye tai yin da bo no di indigenous e twet ko po pi ro a pe de ha myo bo no eh tacha ga twin gong ne twin lo tru twin gong ne tu tu pa la me no a la so yin tu tu be bo no fbi ne ba la me bo tacha ga no di join in and เนาะ manufacturing เนาะโหคุณน่ะเนี่ยตัวตัวဝင်လဲပြောသွားပါတယ်ကို့မှာရှိတဲ့အန်ထောင်းမန်ကိုဘယ်လိုအပြည့်ဝအတုံးချပြီးတော့เนาะလုံမလဲပေါ့ဘာဖြစ်လို့လဲသူများရှိကကိုကလည်းသူများရှိကိုတောင်းမယ်သူများရှိကလည်းကိုရှိကိုဝင်မယ်ပေါ့အောက်ဝက်လိုကင်ကြတော့လေအဲ့တော့ FDI နေပါတယ်ဝင်လာရင် FDI ဝင်လာနိုင်ဟာလဲကောင်းလားဆိုးသလားပေါ့ကိုမှရှိတဲ့ရဆိုးနဲ့ကြိုက်လားမကြိုက်ဘူးလားအဲ့လိုမျိုးတွေရာလဲရှိသေးတော့သူကဖာပြောလဲကိုမှရှိတဲ့ရဆိုးနဲ့အပရိုပရိတ်ဖြစ်တာကိုသူကဖာလုပ်ချင်လားလဲ เนาะတိုင်းရင်းသားတွေကိုပဲသူကဖာလုပ်ချင်လဲအားပေးချင်တယ်เนาะနောက်ပြီးရင်ဖာကိုလဲအားမပေးဘူးလဲ private foreign investment ကိုလဲအားမပေးဘူးအဲ့တော့သူကဘယ်ဘက်ကိုသွားလိုက်လဲ import substitution ဘက်ကိုသူကသွားတယ်เนาะအဲ့တော့import substitution ဒီသူကအဓိကတော့ဖာလုပ်ချင်တာလဲเนาะကိုယ့်ရဲ့ domestic industry တွေကို expansion ပို့လုပ်ချင်တယ်သူကเนาะအားပေးမယ်ပေါ့เนาะနောက်ပြီးရင်တက်နိုင်သလားအေးစ်ဘိုးကိုမပို့လုပ်ချင်လဲသူကเนาะအားပေးမယ်ပေါ့เนาะနောက်ပြီးရင်တက်နိုင်သလားအရိယာနေအေးစ်ဘိုးအားပေးပြီးတော့သူကဘာကိုဖန်တီးမှာလဲ FV ကိုမြများရအောင်သူကဖန်တီးမှာပေါ့အဲ့ဒီ FV ကနေပြီးတော့သူကဘာကိုဖြစ်စေလဲเนาะဒီသူ့ရဲ့ဘယ်လောက်ပေးမှန်အကောင့်မှာเนาะအဲ့ဘယ်လောက်ပေးမှန်အကောင့်ကဒီမှာတခြားမပြောရသေးတော့လဲဘယ်လောက်ပေးမှန်အကောင့်ထဲမှာကြာတော့အခုကုန်သွယ်မှုကရတဲ့ပတ်စံအောင်ကြာတော့သူကကာရန့်အကောင့်ကိုပြောတယ်ကုန်သွယ်လို့ချက်ချင်းရတဲ့အယောင်းဝယ်လုပ်လို့ရတဲ့ပတ်စံကာရန့်အကောင့်နဲ့ကပီတယ်အကောင့်ဆိုတာလည်းရှိ
term le ni bo terminology le ni ya lo nen nen le ko ne sai ni ya bo di de ma twa titi cha cha pyo tha de expo promotion de ma ga no kong twe mu a pe da phit de atwe no balance o payment ne ma da no pi pa ne ngwe pe ngwe yu shin nan ne ma be a pai ngo lo twa bi ajo jesu phit se le current account pai ngo ajo jesu phit se le no current account ma fv ya de ngwe po tet la no naingan cha ya ngwe le po tet la da bo tu ye mula ywe che ko le ba be le no Other means in an order to generate more foreign exchange for yas agent now. Now we all let the chance you a jet in a she did about woman and any.
yang group apa le group 3 group 4 ma no ho khuna pyaw tu lo be lo a chat ka ja lo ba lo twa le so lo shin export ga ba le ba nya so le pet de o saung pe de import ga ba le ba nya so le pet de o saung pe de no policy pet ko jan ni ga de no naw pi lo shin no di ko ga ba pet ko a the bi pyaw a ma le import substitution no lout tin ne so le pet ko ko ga a the bi pyaw a me de phat ga le export promotion lout tin ne so le pet ko a the bi pyaw a me a ri pai ni de jan ga de a lo a la ga ja lo ho ne ne le a yu kaung le de lwe da paw no di ho a di chain ga me ha ho po lout se chin le so le no di ကိုကယူစားတယ်ယူစားချက်ကလေးတွေอ่ะเนาะနည်းနည်းလိုသွားတာပေါ့အဲ့ဒါတစ်ခုရနောက်ထပ်တစ်ခုကဟို presentation တွေကိုပြင်တဲ့အခါမှာတို့အရင်တစ်ခါလည်းပြောခုပါတယ် presentation တွေမှာเนาะ group member တွေကိုထည့်ပေးပါဘာပဲဖြစ်ဖြစ် group member တွေကဘသူတွေပါပြီးရင် presenter ကတော့ဘသူပါဆိုတာလေးတွေကိုစာပြီးတော့မိတ်ဆက်ပေးပါเนาะအဲ့ဒါကအလေးချင်းလောက်ထားပါအခုတည်းကเนาะဘယ်ဟာပဲဖြစ်ဖြစ်အဲ့လိုပဲလောက်ရမယ်နောက်ထပ်တစ်ခုကကြတော့မေးတဲ့လူဆွေးနွေးတဲ့လူဆိုရင်လည်းဟိုဒါကတော့ကိုယ့်ထဲမှာတော့ဘသူကဘသူစာသိနေတာပေါ့နော်တကယ်တမ်းဆိုလို့ရှိရင်เนาะဘယ်မှာပဲဖြစ်ဖြစ်ကိုကဝင်မဲ့ဆွေးနွေးဆွေးနွေးမေးပဲမေးမေးเนาะဘသူပါဘယ်ရပါဆိုတာလေးကတော့เนาะကိုဟိုခဏလေးပေါ့เนาะအဲ room number ဘလောက်ဘသူပါဆိုတာလေးကတော့ introduce တော့လောက်ရတာပေါ့เนาะဒီထဲမှာတော့အကုန်လုံးကသိနေတာကတော့သိနေတာပေါ့เนาะသိနေပြီမဲ့လို့တကယ်ပွဲတွေမှာဆိုရင်เนาะเนาะတကယ်เนาะဒီလိုဆွေးနွေးကြတဲ့ထဲမှာဆိုရင်เนาะဘဒူဘဲဝါဆိုတာပြောရတယ်ပေါ့เนาะနောက်ဖုန်းနံပါတ်တွေစီတဲ့အခါမှာဖုန်းနံပါတ်တွေတော့ထည့်ပါတယ်နံပါတ်တွေလည်းထည့်ပါတယ် group line เนาะဖုန်းနံပါတ်ကနံပါတ်ကိုထည့်ပါတယ်ဒါပေမဲ့အဲ့ဒါတွေကိုเนาะစီချင်လို့မစီပါနဲ့เนาะဖုန်းနံပါတ်တွေကိုအစင်တိုင်းပါလုပ်ပေးမလဲစီပေးမယ်ပေါ့เนาะဖုန်းနံပါတ်အစင်တိုင်းစီပေးကောင်းတာဘလို့ကောင်းလဲကဲ group တစ်ခုမှာ group 9ယောက်ပါတယ်ပေါ့ဖုန်းနံပါတ်အစင်တိုင်းကိုကဒီတစ်ခါ presentation မှာဖုန်းနံပါတ်အစင်တိုင်းမဲ့စီထားမယ် presenter လုံးမဲ့သူရဲ့ပေးမှာတစ်ခါရဲ့ presenter လို့ထည့်ပေးလိုက်ရင်လဲเนาะဒီ powerpoint slide လေးကိုကြည့်လိုက်တာနဲ့အော်ဒီ group က presenter ဘယ်နှစ်ယောက်ကလုံးမှာ3ယောက်ကလုံးမှာ2ယောက်ကလုံးမှာတခါရဲကြည့်လိုက်တာနဲ့ဘာမှတော့ဇက်ကပြောနေတယ်မလို့ဟုတ်တယ်မလားတမ်းမြင်သွားတယ်เนาะအဲ့တော့ဟို presentation နဲ့ပတ်သက်ပြီးတော့ဟိုအလေးကျင့်နေရအောင်လို့တတ်နိုင်သလားเนาะဒါလေးကျင့်တဲ့သဘောရယ်နောက်ထပ်တစ်ခုကကိုယ့်ဟာကိုယ်စဖတ်ဖြစ်အောင်ပေါ့ဒီ chapter တွဲကြီးကိုဒီ chapter ကြီးတင်လဲရတာပဲဒါပေမဲ့ဒီ chapter ကြီးကစာကိုကြိုဖတ်နိုင်အောင်ကြိုဖတ်ဖြစ်အောင်ဒါဒီ chapter ကြီးကိုယ်တိုင်လည်းပြန်တင်နိုင်ဖို့အချိန်ရှိလို့ရှိရင်သူလည်းပြန်တင်မှာပဲလေပြန်တင်မှာပဲဆိုတဲ့အခါကျတော့เนาะသူဟိုကြိုပြီးတော့ခါကြတော့ကိုကစာလေးဖတ်ဖြစ်တာပေါ့เนาะစာဖတ်တဲ့အလေးကျင့်လဲရအောင်เนาะခုနပြောတယ်လို့ပဲဘေဟာကရည်ရွယ်ချက်ထားပြီးတော့ဒါကိုလောက်တာလဲဆိုတာလေးကိုလည်းကိုကเนาะဟို absorb လောက်တာအောင်လေးလဲเนาะလေ့ကျင့်ပေးတာပေါ့เนาะโอเคပါတရှင်ဟုတ်ပါပြီအဲ့တော့ခါကြတော့နောက်အဖွဲ့ဒီချက်နော်လမ်းမှာလမ်းနေတော့သူလည်းဝင်ပြီးတော့နားထောင်မယ်လို့တော့သူလည်းပြောပါတယ်နော်အဲ့ခါကျတော့ဟိုဒီချက်ကြီးလည်းသူဆင်ပြေနားထောင်မှာပါနော်နားထောင်နေမှာပေါ့နော်ကဲအဲ့တော့နောက်ဖွဲ့စမယ်ဖွဲ့ကဂရူ1စမှာပါဒီချက်အော်ဂရူ1စမယ်ဟုတ်ကဲ့ပါအဲ့ဆိုဟုတ် group 1ကစပြောလိုက်ပါမယ်ဒီချက်ဒီချက်ကြီးနေတကွာအတန်းတူတန်းသားများအားလုံးမင်္ဂလာပါရှင်ဟုတ်ကျမတို့ကတော့ဒီ group 1အဖွဲ့ပါကျမတို့ကတော့ဒီနိုင်ငံတနိုင်ငံအထူးသဖြင့်ဒီဖွံ့ဖြိုးဆဲနိုင်ငံတွေရဲ့ဒီစီးပွားရေးတိုးတက်မှုအခမ်းအကဏ္ဍမှာအရေးပါတဲ့ဒီ foreign direct investment အကြောင်းနဲ့ဒီ FDI လာတဲ့အတွက်ဒီကိုယ်နိုင်ငံမှာဘယ်လိုကောင်းကျိုးတွေရလာလဲဆိုတဲ့အကြောင်းကိုကျမတို့ကဒီ presentation ပြုလုပ်မှာဖြစ်ပါတယ်ရှင်ကျမတို့ရဲ့ဒီ group 1အဖွဲ့မှာတော့
ီဥအောင်နိုင်ခမ်းဥအောင်လူကျော်ဦးဝင်းတန်းထိုင်ကျမဒေါ်စင်မင်းထိုင်ဒေါ်အင်းမြတ်သူဒေါ်မေပူးကျော်နဲ့ဒေါ်တီဝီကိုတို့ပါဝင်ပါတယ်ရှင် next ကျမတော့ဒီ foreign direct investment ရဲ့အတိအပယ်လေးကိုရှင်းပြချင်ပါတယ်ရှင်ဒီ FDI ကတော့တဲ့ဒီပညာအသစ်တွေအရင်းနှီးတွေလုပ်ငန်းစဉ်တွေထုတ်ပုံတွေဖွဲ့စည်းဆိုင်ရာဒီပညာတွေနဲ့ဒီစီမံခန့်ခွဲမှုကျွမ်းကျင်မှုတွေရဲ့ရင်းမြစ်ကိုပေးစွမ်းနိုင်ပြီးတော့တဲ့ဒီစီးပွားရေးတိုးတက်ဖွံ့ဖြိုးမှုတွေခိုင်မာတဲ့တွန်းအားကိုပေးနိုင်တဲ့ရင်းနှီးမြှုပ်နှံမှုတစ်ခုလို့အတိအပယ်သတ်မှတ်ထားပါတယ်တဲ့ဒီ International Monetary Fund 1997ကအတိအပယ်သတ်မှတ်ထားတာကတော့တဲ့ဒီ FDI ကစီးပွားရေးလုပ်ငန်းတစ်ခုမှာတဲ့ရေရှည်အကျိုးစီးပွားရရှိစေဖို့အတွက်ရည်ရွယ်တဲ့ရင်းနှီးမြှုပ်နှံမှုတစ်ခုဖြစ်တယ်လို့အတိအပယ်ဖွင့်ထားပါတယ်ရှင် next ဒီ Antec definition အရာကတော့တဲ့ဒီ FDI ကတဲ့အခြားနိုင်ငံတွေရဲ့ဒီစီးပွားရေးလုပ်ငန်းလုပ်ကိုင်တဲ့သူတွေရတဲ့မိမိတို့ရဲ့တိုင်းပြည်ရဲ့စီးပွားရေးလုပ်ငန်းတွေမှာလည်းဒီစီမံခန့်ခွဲမှုတွေကိုပါလာပြီးတော့ရင်းနှီးမြှုပ်နှံကြခြင်းဖြစ်ပါတယ်လို့အတိအပယ်ဖွင့်ထားပါတယ်။ဒီ Michael Torado နဲ့ Stephen Smith ကတော့ဒီ FDI ဆိုတာကတော့နိုင်ငံတစ်ခုထပ်ပို့ပြီးတော့ထုတ်လုပ်မှုလုပ်ငန်းတွေကိုလုပ်ကိုင်တဲ့ပုဂ္ဂလိကပိုင်းနိုင်ငံဆောင်စီးပွားရေးအဖွဲ့အစည်းတွေကနိုင်ငံခြားမှာရင်းနှီးမြှုပ်နှံမှုပြုလုပ်ကြခြင်းဖြစ်တယ်လို့အတိအပယ်ဖွင့်ထားပါတယ်ရှင်။next ဒီကျမတို့ရဲ့မြန်မာနိုင်ငံမှာတော့ဒီ2016ဒီပြည်တော်စုလွတ်တော်မှာပြဋ္ဌာန်းခဲ့တဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဥပဒေရတော့တဲ့ဒီနိုင်ငံတွင်းမှာရှိတဲ့ရင်းနှီးမြှုပ်နှံသူတွေကနိုင်ငံလုပ်ငန်းမှာရင်းနှီးမြှုပ်နှံထားတဲ့ပစ္စည်းတွေကိုဒီပိုင်ဆိုင်မှုတွေကိုတဲ့ဥပဒေနဲ့ညီထိန်းချုပ်ဖို့တုံးမဟုတ်လွှမ်းမိုးပိုင်ခွင့်ရှိတယ်ဆိုပြီးတော့ဥပဒေအကြောင်းအရာဖော်ပြပေးထားပါတယ်တဲ့ဒီ foreign investment နိုင်ငံခြားရင်းနှီးမြှုပ်နှံမှုဆိုတာကတဲ့ဒီနိုင်ငံခြားကနေပြီးတော့မှရင်းနှီးမြှုပ်နှံသူတွေကနိုင်ငံအတွင်းမှာဓာတ်ရိုက်ရင်းနှီးမြှုပ်နှံခြင်းဖြစ်တယ်လို့အဓိပ္ပာယ်ဖွင့်ထားပါတယ်ရှင်။ဆက်လက်ပြီးတော့ဒီ MNC အကြောင်းကိုတော့ဥအောင်နိုင်ခန့်ကနေပြီးတော့မှဆက်လက်တင်ပြသွားမှာဖြစ်ပါတယ်ရှင်။ဟုတ်ဒီချိန်ကြီးနဲ့အမနာကျောင်းသားအားလုံးမင်္ဂလာပါ။အဲကျွန်တော်က group 1ကအောင်နိုင်ခန့်ဖြစ်ပါတယ်။ကျွန်တော်အခုဆက်လက်ဆွေးနွေးတင်ပြမယ့်အကြောင်းကတော့ multinational corporation and FDI ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ဒီ multinational corporation MNC ရလို့ရှင်တော့ဒီအဲ overseas equity investment ဖြစ်ပါတယ်။နိုင်ငံဖြတ်ကျော်ပြီးတော့ equity တွေကိုရင်းနှီးမြှုပ်နှံမှုတခုဖြစ်ပါတယ်။အဲနောက်ပြီးဒီ MNC ရလို့ရှင်အဲနိုင်ငံထက်ပို့ပြီးတော့ရင်းနှီးမြှုပ်နှံနဲ့နိုင်ငံတကာနိုင်ငံနဲ့ပို့ပြီးတော့နိုင်ငံအများပြမှာရင်းနှီးမြှုပ်နှံနဲ့အဖွဲ့အစည်းတွေကိုဖြစ်ပါတယ်။အဲနောက်ပြီးရင်သူကအဲနိုင်ငံတွေရဲ့နိုင်ငံမိတ်ကိုကြော်ပြီးတော့အဲထုတ်လုပ်မှုနဲ့အဲ production and marketing တွေကိုအဲလှုပ်ဆောင်တဲ့အဖွဲ့အစည်းလေးဖြစ်ပါတယ်။အဲနောက်ပြီးရင်ဒီ multinational corporation ဆိုလို့ရှိရင်ဒီနိုင်ငံခြားကိုသွားပြီးတော့ဒီတခြားနိုင်ငံတွေကိုသွားပြီးတော့ technology တွေ capital တွေနောက် management တွေ marketing skill တွေကိုပြန်ဝင်ပြီးတဲ့အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ် next ဒီ multinational corporation မှာဆိုများတော့ဒီ hedge fund တွေ ਆ ဆိုလို့ရှင်ဒီအဲမြောက်အမေရိကတွေဥရောပတွေဂျပန်တွေမှာဆိုလို့ရှင်ဂျပန်တွေနောက်ပြီးရင်အဲဒီဝင်ငွေမြန်မာနဲ့နိုင်ငံသစ်တွေဖြစ်တဲ့ဒီဆော့ကိုရီးယားနဲ့ထိုင်ဝမ်တွေမှာအများအပြားတည်ရှိပါတယ်အဲအခုခါမှာဆိုရင်တော့ဒီ MNC တွေ ਆ ဆိုလို့ရှင် China မှာအများဆုံးတည်ရှိနေတာဖြစ်ပါတယ် next နောက်တစ်ခုကဒီ multinational corporation ရဲ့ common characteristic တွေဖြစ်ပါတယ်ဒီ multinational corporation တွေ MNC တွေအောင်ဆိုလို့ရှင်အဲဒီ worldwide business ဖြစ်တယ်နောက်ပြီးရင်အဲကြီးမားပြီးတော့အဲစွမ်းရည်ဒီ power ရှိတဲ့အဖွဲ့အစည်းတွေပဲဖြစ်ပါတယ်အဲနောက်ပြီးရင်သူကအဲဒီ language မျိုးမျိုးကိုသုံးပြီးတော့အဲစီးပွားရေးလှုပ်ဆောင်တဲ့အဖွဲ့အစည်းဖြစ်ပါတယ်နောက်ပြီးရင်ဒီနိုင်ငံခြားတိုင်းပြည်တွေမှာသွားပြီးတော့ဒီပြည်စုံတဲ့ business model နဲ့ structure ကိုသုံးပြီးတော့အဲဓာတ်ရိုက်ရင်းနှီးမြှုပ်နှံနဲ့အဖွဲ့အစည်းလည်းဖြစ်ပါတယ်အဲနောက်ပြီးရင်သူကနိုင်ငံခြားတိုင်းပြည်တွေမှာသွားပြီးတော့အလုပ်ကိုင်တွေကိုဖန်တီးပေးတဲ့အဖွဲ့အစည်းလည်းဖြစ်ပါတယ်အဲ့လိုအလုပ်ကိုင်ဖန်တီးပေးတဲ့နေရာမှာလည်းဒီသူတို့အဲ local နိုင်ငံတွေတက်ကို local နိုင်ငံတွေတက်ပို့ပြီးတော့မြန်မာတဲ့
ဝင်ဝင်နဲ့အလုပ်ကံဖန်တီးပေးတာမျိုးဖြစ်ပါတယ်အဲနောက်ပြီးရင်ဒီ MSC တွေအရဆိုလို့ရှိရင်အဲ lower production cost ဖြစ်အောင်လို့ကြာပွေတယ်နောက်ပြီးရင်ဒီကြီးမားတဲ့ market share ရအောင်လို့ကြာပွေတဲ့အဖွဲ့အစည်းတွေပဲဖြစ်ပါတယ် next အဲဒါကတော့ Taiwan Multinational Corporation MNC 4မျိုးဖြစ်ပါတယ်အဲဒါတွေကတော့ Decentralized Corporation နောက် Centralized Global Corporation နောက် International Division နဲ့ Wise Corporation အဲ now transnational corporation ဆိုပြီးတော့၄မျိုးရှိပါတယ် next အဲကျွန်တော်နောက်ထပ်တင်ပြမယ့်အကြောင်းအရာကဒီ geo economy ဆိုမြန်မာအန် global economy ပဲဖြစ်ပါတယ်အဲဒီမြန်မာနိုင်ငံဆိုလို့ရှင်တော့အဲ energy နိုင်ငံတွေဖြစ်တဲ့တရုတ်နဲ့အိန္ဒိယနိုင်ငံကြားမှာတည်ရှိပြီးတော့အိန္ဒိယတမုတ်တရာရဲ့ဒီမဟာဗျူဟာကျတဲ့နေရာမှာတည်ရှိပါတယ်အဲဒါကြောင့်မို့ဒီ China နဲ့အိန္ဒိယဆိုလို့ရှိရင်မြန်မာနိုင်ငံရဲ့ oil တွေ natural gas တွေဒီ hydro power တွေကိုအဲပို့ပြီးတော့အဲလိုချင်လာကြတာဖြစ်ပါတယ်အဲနောက်ပြီးရင်ဒီအဲလက်ရှိနိုင်ငံရေးအခြေအနေအခြေအနေတွေကမ္ဘာအခြေအနေတွေရရေနံစိမတည်ငြိမ်တာတွေအဲနောက်ပြီးရင်ဒီပင်လယ်ကမ်းရိုးတဲ့ဒေသတွေမှာအဲဒီတဘာဝ disaster တွေဖြစ်တာတွေကြောင့်မို့ဒီနိုင်ငံကြီးတွေရဆိုလို့ရှိရင်အဲပို့ပြီးတော့ stable ကြတဲ့ကုန်တွေလမ်းကြောင်းတစ်တခုကိုရှာဖွေလာကြတာဖြစ်ပါတယ်အဲနောက်ပြီးဒီ China economy လို့ရှင်လဲလင်းလင်းမြန်မြန်နဲ့ဖွံ့ဖြိုးတိုးတက်လာပါတယ်ဒါကြောင့်မို့အဲပို့ပြီးတော့ဒီ oil နေနဲ့ hydrocarbon တွေကိုပို့ပြီးစားသုံးလာတယ်အဲဒါကြောင့် demand တွေပိုများလာတယ်အဲဒီ oil နေ hydrocarbon တွေအရဆိုလို့ရှင်ဒီတရုတ်ကို Iran နဲ့အရှိအလယ်ပိုင်းကနေပြီးတော့တင်ပို့တာဖြစ်ပါတယ်အဲနောက်တစ်ခုကဒီအိန္ဒိယနိုင်ငံဆိုလို့ရှင်အိန္ဒိယနိုင်ငံဆိုလို့ရှင်ဒီအိန္ဒိယနိုင်ငံဆိုလို့ရှိရင်အာရှရဲ့အနောက်ဘက်မှာရှိပါတယ်။ဒါကြောင့်သူကအိန္ဒိဒီအာဆီယံရဲ့အခြေပိုင်းနိုင်ငံတွေအာရှရဲ့အခြေပိုင်းနိုင်ငံတွေနဲ့ဆက်တွေ့ခြင်းနဲ့ကြောင့်မို့ EFL policy ရအဲသူကမြန်မာနိုင်ငံကိုပို့ပြီးတော့မျက်စိကျလာလည်းဖြစ်ပါတယ်။ next အဲနောက်ပြီးဒီကမ္ဘာရေနံစေကွက်တင်ပို့မှုရဲ့19ရာခိုင်နှုန်းလောက်အောင်ဆိုလို့ရှင်ဒီမလက္ခဏာရေလက်ကြားကိုချက်တန်းပြီးတော့ပို့ဆောင်နေရတာဖြစ်ပါတယ်အဲဒီပို့ဆောင်မှုတွေကဆိုလို့ရှင်အရှိအလယ်ပိုင်းနေရာနေပြီးတော့တရုတ်ဂျပန်နဲ့အဲတောင်ကိုရီးယားနိုင်ငံတွေကိုဒီဝိုင်းတွေပို့ဆောင်နေရဖြစ်ပါတယ်အဲဒီမှာဆိုလို့ရှင်ဒီလမ်းကြောင်းတွေအရဆိုလို့ရှင်ဒီနောက်ပိုင်းမှာဆိုလို့ရှင်ပြဿနာအနည်းငယ်ရှိပါတယ်ဒါတွေကတော့အဲဒီပင်လယ်ပြင်မောင်းကုန်မှုတွေများလာတာအဲနောက်ပြီးရင်ဒီစိတ်ကမ်းတစ်ခုနဲ့တစ်ခုသွားလာတဲ့နေရာမှာကြာချိန်တွေမြင့်မားလာတာကြာချိန်တွေမြင့်မားလာတယ်နောက်ပြီးရင်ဒီအဲပော့ဆန်ကန်နယ်ကွန်ဂျက်ရှင်ဆိုပြီးတော့အထူးသဖြင့်ဒီမလက္ခဏာချင်းတဲ့ကြားမှာဒီစင်ကာပူနိုင်ငံစိတ်ကမ်းမှာညောင်းတော့ဖြစ်အဲကွန်ဂျက်ရှင်ဖြစ်တာဖြစ်လာတာသိရပါတယ်ဒါကြောင့်မို့အဲဒီနိုင်ငံတွေအရဆိုလို့ရှင်ဒီဝိုင်းနဲ့ gasတင်ပို့မှုတွေကိုဒီဘင်္ဂလားပင်လယ်ရောပြီးရင်အမပင်လယ်ကနေတစင်မြန်မာနိုင်ငံအိန္ဒိယနိုင်ငံတွေနဲ့ဆက်သွယ်ပြီးတော့ဒီတင်ပို့တဲ့လမ်းကြောင်းတစ်ခုကိုလိုချင်လာကြတာဖြစ်ပါတယ်အဲနောက်ပြီးရင်ဒီတရုတ်နိုင်ငံရဲ့အနာဂတ်သူတို့စွန့်ရင်လုံခြုံမှုအရဒီသူတို့ရဲ့အရင်ဆုံးကပိုလန်မှာဆိုတဲ့စီမံကိန်းဟာဆိုလို့ရှင်အဲဒီဈေးကွက်ကိုပို့ပြီးတော့နှိကက်လာကြတာဖြစ်ပါတယ် next အဲ့တော့ဒါကတော့ဒီကျွန်တော် China မြန်မာ economic corridor ပေါ့နော်အဲဒီ China ရဲ့ Belt and Road Initiative လို့ခေါ်တဲ့ project ရှိပါတယ်ဒီ project ကိုအဲသူတို့ကလှုပ်ဆောင်မှုကြိုးစားနေတာဖြစ်ပါတယ်အဲဒီလိုလှုပ်ဆောင်မှုတွေရဲ့နောက်ပြီးရင်ဒီ Great Mekong Sub Region Corridor လို့ခေါ်တဲ့ဒီ Mekong မြစ်ဝိုင်းဒေသနိုင်ငံတွေဂျားမှရှိတဲ့ဒီစီးပွားရေးပူးပေါင်းလှုပ်ဆောင်မှုတွေအဲဒါဆိုလို့ရှင်တောင်နဲ့အရှိတောင်အာရှနိုင်ငံတွေကိုဆက်သွယ်တဲ့ဒီစီးပွားရေးဈေးညံလမ်းတစ်ခုဖြစ်လာနိုင်ပါတယ်အဲဒီအာရှမှာဆိုလို့ရှင်လေအဲဒီအဲ0 trade zone နေပါလေအဲတက်မဲ့ဖို့အတွက်ကိုအစီအစဉ်နေရှိတာဖြစ်ပါတယ်အဲနောက်ပြီးအဲဒီလိုမျိုးဒီ CMEC Belt and Road နဲ့ဒီအဲ GMF corridor တွေအကောင့်တွေဖော်နိုင်ပြီဆိုလို့ရှင်ဒီ market ဟာဆိုလို့ရှင်အဲ 700 million ကျော် market population ရနိုင်ပါတယ်နောက်ပြီးရင်
ဒီအမေရိကန်ဒေါ်လာ 2.6 ထရီလီယံလောက်ရှိတယ် market value ကိုလည်းရလာနိုင်ပါတယ် next ဒါဆိုလို့ကျွန်တော် China Belt and Road Initiative မှာပါဝင်တဲ့ဒီလမ်းကြောင်းဖြစ်ပါတယ်ဒါကတော့မြန်မာနိုင်ငံအနောက်ပိုင်းကြောက်ဖြူစိတ်ကမ်းကနေပြီးတော့ဒီတရုတ်နိုင်ငံကုမင်းတီကိုတိုက်ရိုက်ဆက်တွေ့တဲ့လမ်းကြောင်းဖြစ်ပါတယ်ဒီလမ်းကြောင်းကနေရထားလမ်းတွေကုန်တွေကားလမ်းကြောင်းတွေပြီးဓာတ်ငွေပိုင်လိုင်းတွေတိဆောက်ပြီးတော့သူတို့နိုင်ငံရဲ့ဒီလိုအပ်တဲ့သွားရင်အရင်းမြစ်ကိုမပြတ်အောင်လှုပ်ဆောင်လှုပ်ဆောင်မှုရယ်ဒီပြီးလို့ချင်းအခြားနိုင်ငံတွေကုန်တွေကောင်းမှုမှုရယ်ဆိုပြီးတော့လှုပ်ဆောင်နေတဲ့အစီအစဉ်ရှိပါတယ် next နောက်တစ်ခုကျွန်တော်တင်ပြမှာတော့ဒီ Rose Special Economic Zone and SDR ဖြစ်ပါတယ်ဒီဒီ Special Economic Zone ညာဆိုလို့ချင်းကတော့ဒီနိုင်ငံတွေဖွံ့ဖြိုးမှုအတွက်ကိုနိုင်ငံတွေတွင်းမှာဒီ FDI တွေဝင်လာအောင်လို့ဆွဲဆောင်တဲ့စီးပွားရေးဇုန်တွေပဲဖြစ်ပါတယ်ဒီမှာဆိုလို့ချင်း industry ရဲ့ infrastructure တွေနောက် service တွေနိုင်ငံခြားနေပြီးတော့ရင်းနှီးမြှုပ်နှံအောင်လို့ဆွဲဆောင်တဲ့နေရာတွေပဲဖြစ်ပါတယ်အထူးပြင်ဒီ local fund တွေကိုလည်း global value chain နဲ့ဒီ global value chain ဆိုတာကတော့ကျွန်တော်တို့ဥမာကားအစိတ်ပိုင်းတစ်ခုကိုတခြားနိုင်ငံတစ်ခုမှာထုတ်လုပ်တယ်ပြီးရင်ဒီနိုင်ငံမှာလာပြီးတော့တက်ဆင်တယ်ပေါ့နောက်ပြီးရင်marketing ကိုဘယ်နိုင်ငံမှာတခြားနိုင်ငံတစ်ခုမှာလုပ်တယ်ဒီလိုမျိုး global value chain နေနဲ့ရအောင်လို့ local fund တွေကို global value chain နေရအောင်လို့လှုပ်ဆောင်တာတွေဖြစ်ပါတယ်နောက်ပြီးရင် export oriented group ရအောင်လှုပ်ဆောင်တာလေးဖြစ်ပါတယ်နောက်ပြီးရင်အလောက်ကန်ရရှိမှုတွေကိုမြင့်နေပေးတဲ့အားတွေဖြစ်ပါတယ်နောက်ပြီးနိုင်ငံတော်တော်များများဆိုလို့ရှိရင်ဒီ SES ဇုန်နေရာလို့ရှိရင်အရေးဒီ socio economic development အတွက်ကိုအရေးပါတဲ့ instrument နေအနေနဲ့ဖြစ်နေပါတယ်နောက်ပြီးဒီကမ္ဘာမှာဆိုလို့ရှိရင် SES ဇုန်ပေါင်း 4,500 ဝန်းကျင်လောက်ရှိပါတယ်ဒီမှာအာရှမှာဆိုလို့ရှိရင်တော့ဇုန်ပေါင်း 1,000 ဝန်းကျင်လောက်ရှိပါတယ်ဒီဇုန်နေရာလို့ရှိရင် GDP ရဲ့ 20% ခန့်လောက်ကိုရှာဖွေပေးပြီးတော့ဒီအလုပ်သမားတွေရဲ့ပေါ့နော်ဝင်ငွေကိုတစ်နှစ်တစ်နှစ်မှာ600ခန့်လောက်ဒီတိုးတက်အောင်ခြေသေးပေးနေရလည်းဖြစ်ပါတယ် next ဒါတော့ဒီ great mekong country တွေနဲ့ဒီမြန်မာနိုင်ငံရဲ့ SES zone တွေနဲ့အရေးတော့ကိုဖော်ပြတာဖြစ်ပါတယ်ဒီမှာ cambodia မှာဆိုရင်14ခုလောက်ဒီလောက်မှာဆိုရင်2ခုမြန်မာမှာဆိုရင်3ခုဒီတရုတ်ပြည်မှာဆိုရင်1500ကျော်ထိုင်းမှာဆိုရင်130ဗီယက်နမ်မှာဆိုရင်400ကျော်လောက်ရှိနေတာဖြစ်ပါတယ် next ဒီမြန်မာနိုင်ငံဆိုလို့ရှင်တော့ဒီအရှိမတင်ပြခဲ့လို့ပဲဒီ China နဲ့အိန္ဒိယနဲ့ဂျာမန်တည်ရှိပြီးတော့မဟာဗျူဟာအရအရေးကြီးတဲ့နိုင်ငံတစ်ခုဖြစ်တယ်ပြီးရင်မြန်မာနိုင်ငံမှာကြွယ်ဝတဲ့တရားစာတအရေးမြစ်တွေရှိတယ်နောက်ပြီးရင်ဒီနိုင်ငံကြီးနှစ်ခုဂျာမန်ရှိရတော့ကြောင့်မို့ကျွန်တော် market ရှာမယ်ဆိုရင်ကြီးမားတဲ့ market ကိုရနိုင်တာမျိုးလည်းရှိတယ်။နောက်ပြီးရင်ဒီပင်လယ်ပြင်အသုံးပြုမှုကိုလည်းပို့ပြီးတော့ကောင်းမွန်တဲ့အသုံးပြုခွင့်ရှိတယ်။ပင်လယ်ရေကြောင်းအခွင့်တာတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။ next ဒါလို့ကျွန်တော်နိုင်ငံမှာရှိတဲ့SES zone 3ခုဖြစ်ပါတယ်။ဒီရန်ကုန်နီးမှာရှိတဲ့တီလဝါအထူးစီးပွားရေးဇုန်နောက်ရခိုင်ပြည်နယ်မှာရှိတဲ့ကြောက်ဖြူအထူးစီးပွားရေးဇုန်တနင်္လာရီမှာရှိတဲ့ဒဝဲအထူးစီးပွားရေးဇုန်တွေပဲဖြစ်ပါတယ် next ဒါတော့မြန်မာအစည်းအဝေးဇုန်လောဖြစ်ပါတယ်ဒီလောကဆိုလို့ရှိရင်တော့အကွန်ကွင်းလုပ်ခင်းနေနောက်ပြီးရင်ဒီ raw material တွေကို import တက်တာခွင့်နေရှိပါတယ်နောက်ပြီးရင်ဒီသူတို့ရင်းနှီးမြှုပ်နှံတဲ့လူတွေကိုရင်းနှီးမြှုပ်နှံနဲ့ကာလအတွင်းမှာနိုင်ငံပိုင်အသိဉာဏ်တွေကနေကာကွယ်ပေးတဲ့ဥပဒေတွေပါတာဖြစ်ပါတယ်။ဒီဒီမှာအစည်းအဝေးဆုံးလောအောင်ဆိုလို့ရှင်တော့ဒီသူ့ရဲ့ရွေးချယ်ရဆိုလို့ရှင်အလောက်ကန်နေဖန်တီးပေးမယ်ပြီးရင် living standard တွေကိုမြင့်နေပေးမယ်နောက်ပြီးရင် vocational training တွေကိုရရှိအောင်လို့ထောက်ပံ့ပေးမယ်နောက်ပြီးရင်
အဲ promo export code တွေကိုနှစ်နေပြီးမှဖြစ်ပါတယ်ဒိတ်ဒါဒီဥပဒေမှာဆိုတော့အဲဒီဥပဒေမှာဆိုရင်တော့ဒီအထူးစီးပွားရေးဆောင်ကိုအကောင့်တွေပေါ်ချင်းကိုကြီးကြပ်ကုတ်ခဲ့တဲ့အဲစီမံအုပ်ချုပ်ရေးဆိုင်ရာအဖွဲ့တွေဗဟိုအဖွဲ့တွေအဲနောက်ဒီဘိုးရံမှုအဖွဲ့နဲ့စီမံကောင်းကင်မှုကော်မတီဒီအဲပါဝင်ပါတယ်အဲနောက်ပြီးရင်ဒီဥပဒေရဲ့နေဒီဥပဒေမှာပါတော့ဒီ income tax exemption ပေါ့နော်အဲဝန်မေကွန်ကင်းလုပ်ခွင့်ပါဆိုလို့ရှင်အဲဒီ free zone ပေါ့ free zone ဆိုရင်အဲဒီ export အတွက်ကိုအဲ9နှစ်ကျင်းလုပ်ခွင့်ရှိပါတယ်အဲနောက်ပြီးရင်နောက်ထပ်9နှစ်မှာ50ရာခိုင်နှုန်းသတ်သားခွင့်ရှိပါတယ်အဲနောက်ပြီးရင်ဒီမှာရတဲ့အကျိုးမြတ်ကိုတစ်နှစ်သွင်းမှပြန်ရရင်းနှီးမြှုပ်နှံမယ်ဆိုရင်အဲနောက်ထပ်9နှစ်ကို50ရာခိုင်နှုန်းသတ်သားခွင့်ထပ်ရတာဖြစ်ပါတယ်အဲနောက်တစ်ခုက promotion zone ပေါ့အဲဒီ promotion zone မှာဆိုလို့ရှင်တော့ဒီ local market အတွက်ဆိုရင်အဲ5 year exemption 9နှစ်ကျင်းလုပ်ခွင့်ရှိပါတယ်အဲနောက်ပြီးရင်နောက်9နှစ်ကို50ရာခိုင်နှုန်းတက်တာခွင့်ရှိပါတယ်အဲနောက်ပြီးရင်ဒီအကျိုးမြတ်ကိုဖြတ်ပြီးတော့တစ်နှစ်သွင်းမှရင်းနှီးမြှုပ်နှံမယ်ဆိုရင်နောက်ထပ်9နှစ်နှစ်ကြိမ်ဆက်တိုက်50ရာခိုင်နှုန်းကင်းလုပ်ခွင့်ရတာဖြစ်ပါတယ်အဲနောက်ပြီးရင်ဒီ import tax exemption မှာဆိုတဲ့ဒီလိုပဲဒီ free zone မှာဆိုရင်တော့အဲဒီ raw material တွေ machinery တွေ spare parts တွေနောက် construction material တွေဒီ vehicle တွေသင်မယ်ဆိုလို့ရှိရင်လည်းအဲဒီကလုံးခွင့်ပြတာဖြစ်ပါတယ်နောက်တစ်ခုကဒီဇုံတွေမှာအရေးကြီးတာကတော့ one stop service center ဆိုတာဖြစ်ပါတယ်အဲဒီ one stop service center ဆိုတော့ center တွေဟာဆိုရင်တော့အဲဒီ SES ဇုံတွေမှာလွယ်လွယ်ကူကူနဲ့ရင်းနှီးမြှုပ်နှံဖို့အဲပြီးအုပ်ချုပ်မှုကိစ္စတွေဒီကုမ္ပဏီမှတ်ပုံတွေညင်းကိစ္စတွေဒီနောက်ကုမ္ပဏီဟာဝင်ရောက်တဲ့ဗီဇာတွေအဲနောက်ပြီးနေထိုင်ခွင့်တွေအဲနောက်ပြီးရင်အကုန်ကောက်ခွင့်ခြင်းတွေအဲနောက်ပြီးရင်အလုပ်သမားတွေကိုခွင့်ပြုခြင်းတွေအဲဒါတွေကိုတနေရာထဲမှာတစ်ခါလဲလှုပ်ဆောင်မှုတွေကိုနည်းနည်းမြန်မြန်နဲ့လှုပ်ဆောင်နိုင်အောင်လို့ဖွဲ့စည်းထားတဲ့အဖွဲ့ဖြစ်ပါတယ် next next ဒါတော့ဒီလဝါဒူးစည်းဝါးရေးဆောင်ဖြစ်ပါတယ်150 square kilometer အဲရှိပြီးတော့မြန်မာနဲ့ဂျပန်နဲ့အဲပူပေါင်းပြီးတော့လှုပ်ဆောင်လာတာဖြစ်ပါတယ်။အဲဂျပန်က JICA ကုမ္ပဏီနဲ့မြန်မာ Private Public Partnership ကုမ္ပဏီနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်လာတာဖြစ်ပါတယ်။အဲဒီမှာဆိုလို့ရှိရင်ဒီ Phase 1ရဲ့ဒုတိယဆိုလို့ရှိရင်2015ဩဂတ်မှာစတဲ့ပြီးသွားပြီးတော့ဒီ Phase 2ရဲ့ဇုံအရာဆိုလို့ရှိရင်2016ဩဂတ်မှာတည်ဆောက်ထားတာဖြစ်ပါတယ်။အဲနောက်ပြီးရင်ဇုံဘီယာဆိုလို့ရှိရင်2019ဖေဖော်ဝါရီမှာတိဆောက်ထားပြီးတော့2020ဒီဇင်ဘာမှာအဲတိဆောက်ပြီးစီးပါတယ်ဒိတ်ဒါတော့ဒီလဝါဒူးစီးပွားရေးဆောင်ရဲ့ခွင့်ပြုထားတဲ့အဲဒီ satellite လုပ်ငန်းတွေဖြစ်ပါတယ်ဒီမှာ manufacturer တွေမှာဆိုရင်69ခု logistics မှာဆိုရင်6ခု trading မှာဆိုရင်9ခု service မှာဆိုရင်5ခု real estate မှာဆိုရင်1ခု hotel မှာဆိုရင်1ခုနောက်တခြား1ခုဖြစ်ပါတယ်ဒိတ်အဲဒါတော့ဒီနိုင်ငံ၄လိုက်ခွင့်ပြုထားတဲ့လုပ်ငန်းအရေးအတွက်ဖြစ်ပါတယ် next